စနေခိုင်းရင်မောင်းနောက်ပိုင်းဖြစ်ပျက်ခဲ့သည်များကိုအသေးစိတ်ကျွန်တော်မမှတ်မိတော့ထူးထူးခြားခြားပြောင်းလဲမှုကြီးများမရှိသဖြင့်တာမန်ဖြစ်ရုပ်ဖြစ်စဉ်ကိစ္စများသည်ကျွန်တော်အာရုံ၌ဝေဝေဝဝသာထင်သည်ကျွန်တော်အမိမှတလားတစ်ချိန်ထောင်ဝင်ကစားကျွန်တော်ကိုကိုကိုတွားတွေ့ခြင်းသာဖြစ်၏ထိုစဉ်ကကိုကိုနှင့်နိုင်ငံကျော်သခင်များကိုအင်းစိန်ထောင်ကြီး၌ချုပ်ထားသည်ပထမတလားတွင်ကျွန်တော်ဖေဖေနှင့်မမီတို့တွားတွေ့ကြ၏နောက်လာများတွင်မူကျွန်တော်မလာရတော့မလာရတော့သည့်အကြောင်းလည်းရှိသည်ကိုကိုထောင်ကြပြီးမကြမြင့်မီပင်ဒေါက်တာဘမော်ဤညွန်ပေါင်းအစိုးရပြုတ်ကျသွားသည်ဟုဆို၏တပိတ်တီတီပြန်လာသည်ဖြင့်ကျောင်းများပြန်လဲဖွင့်လျက်သည်ဖြစ်ရကကျွန်တော်တို့လည်းကျောင်းမမှန်တက်ရသည်ကျိုင်းသည်ကောလိပ်တို့ပြန်သွားရသည်ထောင်ထဲတွင်ရှိနေသောကိုကိုသည်သာကျောင်းပြန်မတက်ရရှာဒေါက်တာဘမော်အစိုးရပြုတ်ကျသွားသောအခါအူပူခေါင်းဆောင်သောအစိုးရတက်လာသည်ဟုသိရသည်တို့ရတွင်အလုတ်သမားလေသမားလှုပ်ရှားမှုများကစက်တိုက်မှန်မှန်ထွက်ပေါ်နေ၏ဥပုအစိုးရဆိုသည်မှာလဲအစိုးရအမိခံသာခံသည်အမှန်စစ်စဲအာဏာမရှိဟုသိရသည်အာဏာအမှန်တကယ်ရှိ၍စင်စဲအစိုးရမှာဘယင်ခံနေအင်္ဂလိပ်များသာဖြစ်သည်ဟုလူကြီးများကဝေဖန်ပြောဆိုသံများကိုကျွန်တော်ကြားခဲ့ရသည်တခင်တို့၏အစည်းအဝေးမှာမှန်မှန်ပင်ဆက်၍ရှိနေသည်အဖန်အစီသတင်းများကိုလည်းမကြာခဏကြားနေရသည်တောင်းရောက်ခြင်းနှင့်တူတန်းစဉ်သုံးယောက်ချင်းနဲ့ထောင်းပါသောအလံကြီးများကိုလွှင့်ထူ၍လူအုပ်လူတန်းကြီးများစီတန်းလဲလဲခြင်းကိုလည်းမကြခဏတွေ့မြင်ရသည်အမှန်ကိုဝန်ခံရလျက်ခလီဘဝဖြစ်သည်ဖြင့်ထိုနိုင်ငံရေးလှုပ်ရှားမှုများကိုကျွန်တော်သည်ကြာရှည်စိတ်ဝင်စားနိုင်မှာခလီတို့တဘာဝကြောင်းတက်ရင်ဆော့ကစားရင်နဲ့အချိန်ကိုကုန်လွန်စေခဲ့သည်ကြောင်းများပြန်ဖွင့်သောအခါကျွန်တော်တို့အတွက်အဆအဆရှင်းနီးတူပြန်ဖြစ်နေသည်နက်နက်တိုင်းကျွန်တော်တို့တငယ်ချင်းသုံးသည်အတူတကွာကြောင်းတက်မြဲဖြစ်သည်ညနေတိုင်းများရတော်များ၌ကစားမြဲကစားကြသည်ကိုကိုသည်ထောင်တွင်မှနေ၍အိမ်ကိုစောင့်မမှန်ရသည်မြက်စီကိုလည်းစောင့်မမှန်ရောက်သည်ဟုကြားရသည်အိမ်သို့လာသောဆောင်များ၌မောင်ချောင်းတာချောင်းများလောက်သာပါသည်မြက်စီရေးသောဆောင်များ၌မူဘာရီပါသည်မသိကျွန်တော်သည့်ဒီမှာဖေဖေနှင့်မေမေကိုကိုထံတလားနှစ်ကြိမ်စာရေးသည်ခိုင်ပြောပြသည်ဖြင့်မြိုင်ကကိုကိုထံတစ်ပတ်တစ်ခါစာရေးကြောင်းသိရသည်ကိုကိုထန်စာရေးလျင်မြိုင်သည်လှပသောစာရေးပြားလေးများကိုတုံ၍ထိုစာရေးပြားကလေးများမှလည်းမွေရနှံဖြင့်ကြိုင်သေးနေကြောင်းဆက်စုသောခိုင်တံမှအသေးစိတ်သိရသည်ဤသို့ဖြင့်ရံများတစတစကုန်ခဲ့ရာနွေရသည်စိုက်ခဲ့ရသဖြင့်ဆံမွေးပွဲကြီးစစ်ပြီးကြောင်းကြီးလည်းပိတ်လိုက်၏ထိုနွေရသည်၌ပင်ကိုကိုလည်းထောင်မှလွတ်သည်ထောင်မှလွတ်တော့လေကိုကိုသည်တန်လင်းသို့ပြန်မလာကောလိပ်ကြောင်ပိတ်သည်ဖြင့်ကြိုင်သာပြန်ရောက်လာ၏ကိုကိုပြန်မလာခြင်းကိုရိုးနေသဖြင့်ကျွန်တော်တို့အိမ်သူအိမ်သားများအတော်မူမဆန်းမြိုက်ခမကျွန်တော်တို့အိမ်ဘက်ကူး၍ကိုကိုအကြောင်းမကြခဏမေးရှာသည်အင်းမြိုက်ခမတော့တနာစရာပဲဤသို့ဖေဖေရှိမိမိတခါညီးမှုတီကိုကျွန်တော်ကြားရသည်ဖေဖေကဘာမှပြန်မပြောပဲမိမိကိုမျက်မှောင်ကျုံ၍တစ်ချက်သာပြန်ကြည့်၏ဒေါ်စာဦးကြီးကမူတစ်မျိုးမှတ်ချက်ချသည်မိမကြိုက်တော့ညှော်လိုက်တာယောက်ျားကြိုက်တော့စိုက်စိုက်လာဒါပေမဲ့မောင်ကူကူကဘာမှမဟုတ်ပါဘူးတော်လီအဲ့ဒါဘာပြောရလဲမိမတွေကြိုက်လို့ရှိရင်မျောရတယ်တော်ကြီးမျောရတယ်လေဘင်းကိုတောင်ပြစ်ရောအဲ့ဒါဒေါ်လီဘယ်လိုလုပ်သီးလဲသိတာပေါ့တော့သိတာပေါ့ဘာလဲဒေါ်လီလည်းအဲ့လိုမျောဘူးသလားဒေါ်စာဦးကြီးမမျောဘူးတီကိုကျွန်တော်သိသည်အเจ้าမှာအကောက်ထူကြီးပြဲသူ့လေဘင်းမှာတောင်ပြစ်ရန်မဆိုထားနဲ့နှစ်လမှပင်ရှိမည်မဟုတ်ဟဲ့ဒီကောင်လေးတောက်တိတောက်တဲ့တွေဒေါ်လီကဘာလို့မျောရမှာလဲသိဦးလေဦးလေးကိုဖိုးခင်ကိုလာလို့ဒါမှမဟုတ်ဦးထွန်းမောင်ကြီးကိုလားဤတို့ပြောပြီးကျွန်တော်ဒီဒေါ်လီထားလိုက်ထိတ်မခောက်ခင်ထွက်ပြေးလာခဲ့သည်ဒေါ်လီကမိတို့ပင်ဝေဖန်သည်ဖြစ်စေကိုကိုကမူပြန်မလာဖေဖေပြောတဲ့ကဲတို့ကိုကိုဒီသူ့ဝတ္တရားကိုသူဆောင်ရွက်နေဟန်တူ၏နေရာဒီကျောင်းဘက်ရဲ့များအတွင်းမြိုင်ကြီးခိုင်နေအတူကျွန်တော်တို့အိမ်သို့လာ၍ပီယာနိုအတီးတင်သည်ဖေဖေဒီဘာစိတ်ကူးရသည်မသိမြိုင်ကိုသူကိုယ်တိုင်အစိုးအတီးတင်ပေးသည်မြိုင်ကလည်းကြိုးစားသည်ကျိုးသားသည်ဆိုရ၌အတီးတက်အဆို့ကိုပို့ကျိုးသားသည်မြိုင်တချင်းဆို့ပုံမှာအလွန်လှပါသည်စီးနှင်းဝါနှင့်ကံ၍ယူပုံဆို့ပုံမှာတင့်တယ်ပြပြသည်အကျော်စိမ်းများတန်းနေသောလေတိုင်းဝင်းဝင်းကလေးကလည်းကြည့်၍ကြက်သည်ရှိသည်နှက်ခဲနေနီပါပါကလေးများလှုပ်ရှားပုံမှာရှုံကြီးပွဲဖြစ်၏တချင်းဆို့နေစဉ်မြိုင်မျက်လုံးများမှာရည်ရည်တို့ဖြင့်တောက်ပပြီးချိုးသားသောတန်ကလေးသည်ခြေကွဲလွမ်းဆွပွဲသားရ၏မြိုင်ကပတ်ပြုံးများကိုသာဆိုကျင်သည်ဆိုသည်ဖြင့်ကျိုးနေဘွဲတချင်းခံအတင်းအတင်းတက်ပြီးတော့အခါဖေဖေသည်ဖြက်လန်းဖြင့်ပတ်ပြိုးကိုတက်ပြီးပတ်ပြိုးတချင်းသည်မိမသား၏အတန်းနှင့်လိုက်သည်မြိုင်ဆိုသောအခါပိုရွံ့နာထောင်ကောင်းသည်
ခိုင်ကမူပီယာနိုကိုသာဆက်တည်ထိုနွေကာလများစဉ်ကလေးကခိုင်သည်တခင်းကြံကြီးကိုစတင်တည်တတ်ပြီးဖြစ်သည်ကျွန်တော်တို့တီးကြမို့ကြဆိုကြသောအခါကြိုင်သည်လာ၍နာထောင်တတ်သည်သူကိုယ်တိုင်မူဘာမှမသိကိုကိုပြန်မလာသည်မှလွယ်၍ကျွန်တော်တို့နိုင်သားလုံးအတွက်ထိုချိန်များသည်ပျော်ရွှင်ပွဲကောင်းလာသောချိန်များဖြစ်သည်မိမိကမှတ်ချက်ချလိရှိသည်မိမိတမီချောချောလာလာလေးတယောက်တိတ်လူကျင်တာပဲအခုမြိုင်ငူတွေမှာမိမိဆူတောင်းပြည်တယ်မြိုင်ကမိမိတမီပဲမိမိသည်ခိုင်ကိုတမီဟုမဆိုသဖြင့်ကျွန်တော်မကျင်းတယ်လားတို့ရတွင်မြိုင်သည်အလွန်ချောမောလာပါ၍သဘောလဲကောင်းသဖြင့်မိမိချစ်သည်မှာမဆန်းဟုထင်သည်ညရဲ့မြောင်ကုံဆွေ၍မိုးဘက်သို့ညွှတ်လာခဲ့သည်တောတစ်ခုရှိပင်ဟုပင်ဟုထတော်ရွံ့နှူတို့ဝင်းနေတကဲ့သို့ရော့ဝါတို့သည်လည်းမစင်တတ်သည်မုတ်တုံဝင်စားပြုသည်ဖြင့်လေရိုင်းတို့တချီချီလာနေသောတညက်နေတွင်ကျွန်တော်ကတာဆန်ရက်ကုံပပြိုးပွေကိုတီးနေသည်မြိုင်ကလိုက်ဆို၏ပီယာနိုတီးတက်လာလျင်ဘေးမှလိုက်ဆိုပေးသူကိုအလွန်တောင်းတသည်ဆိုပေးသူကအဆိုကောင်းပြန်တော်လဲလောကကိုမေ့နေတတ်၏ကျွန်တော်နှင့်မြိုင်သည်ဆိုတီး၍ကောင်းစေမိုးတက်လေးဆင်းလာ၏မကြမီတွင်မိုးတက်တို့တပြောင်ပြောင်ကြလာ၍လျှက်စီတို့နှင့်အတူမိုးချိန်တံများလည်းပေါ်လာ၏ကျွန်တော်သည်တရိယာ၍ခိုင်ကိုလှမ်းကြည့်လိုက်၏ခိုင်ကိုအနီးအပါ၌မတွေ့မြိုင်ကကျွန်တော်အမူအရာကိုကြည့်၍လှမ်းမိသည်ဘာလဲမောင်ဘာရှာတာလဲခိုင်ကောမမမြိုင်ခိုင်ဘယ်ရောက်နေပြီလဲမြိုင်သည်ထိတ်လန့်တကြားနေရာမှထား၍အတန်တုံတုံဖြင့်ဆို၏ဟောမိခိုင်ထွက်သွားပြန်ပြီထင်တယ်ခိုင်ကဘယ်ထွက်သွားရမှာလဲမမသိဘူးလားခိုင်ကဒီလိုပဲထွက်ထွက်သွားရတယ်ယခုမှကျွန်တော်လဲတရေရမိသည်မနေ့ကခိုင်ပြောက်သွားသည်မှာဤအချိန်ပင်ဖြစ်သည်ကျွန်တော်နဲ့မြိုင်သည်တစ်ဖက်ခြံသို့အတူပြေးထွက်၍ကူးလာခဲ့သည်သူတို့အိမ်၌လဲခိုင်မရှိတော့လူကြီးများစိုးရိမ်တကြီးဖြစ်နေစဉ်ကျွန်တော်သည်အိမ်ပြင်ဘက်သို့ပြေးထွက်လာခဲ့သည်မိုးတို့မှတဲတဲမဲမဲရွာနေပြီလျှက်စီတို့ကလက်၍မိုးချိန်တံများလဲညံနေကျွန်တော်သည်ခိုင်နဲ့ကျွန်တော်စတင်ရာစတင်တွေ့ရာခြံနောက်ဖေးမြရပင်ကြီးတို့ပြေးသွားသည်ခိုင်ကိုမူမတွေ့ကျွန်တော်ကဘာမှဆက်မစင်စားပဲကြိုက်ဘော်ဒီဖရားဘက်သို့ပြေးထွက်လာခဲ့သည်ပြေးရင်လည်းနှုတ်မအောင်ခေါ်မိသည်ခိုင်ရင်ခိုင်မိုးတန်လေးတန်တို့ဆူညံနေသဖြင့်ကျွန်တော်အတန်ကိုခိုင်ကြားပါမည်လားမသိကျွန်တော်သည်ပိုရစ်ကျဲလောင်စွာခေါ်သည်ခိုင်ရင်ခိုင်ဘေးမှလည်းမောင်းလာပြီမောက်ခေါ်တန်ကိုကြားလာအော်ရင်ခေါ်ရင်ကျွန်တော်သည်ဟိုဟိုဒီဒီကြည့်မိသည်တဲချောင်းကလေးတစ်ခု၌မိုးရေတို့စီစဉ်နေသည်ရေလင်းပေါ်တွင်တည့်ရွက်တချို့မျောစီးလိုက်ပါနေကြ၏ကျွန်တော်သည်တဲချောင်းကလေးအတိုင်းပြေးလိုက်ခဲ့သည်ရေမှာတထွာကန့်သာရှိသည်မိုးတန်လီတန်နှင့်အတူရေပြင်တွင်ကျွန်တော်ခြေထောက်ထိတွေ့သောတန်များညံထွက်နေ၏ဤတန်များကိုခွင်၍ကျွန်တော်ကအော်ခေါ်သည်ခိုင်ရင်ခိုင်ရင်ကျွန်တော်နားတွင်၌ထူးတန်လိုလိုကြားရသည်မတိချသဖြင့်ထက်အတန်ပြူသည်ခိုင်ရင်မောက်ခေါ်တန်ကြလားခိုင်ဘယ်မှာလဲဤချိန်တွင်မူတဲတဲကွဲကွဲပြန်ထူတန်းကြားရသည်မောင်ရီခိုင်ဒီမကျွန်တော်သည်ဝမ်းတာအာရအတန်လာရစီတို့ပြေးသွားသည်ထိုင်လျက်ရှိနေသောခိုင်ကိုတွေ့ရသည်ခိုင်တကူလုံးမှာရွှေတွေဖြင့်ရွှဲရွှဲဆုံနေသည်ခိုင်မျက်လုံးများကမူကျွန်တော်အားပြူးချောင်စွာစိုက်ကြည့်နေသည်ခိုင်ဘာလုပ်နေရလဲခိုင်မဖြေကျွန်တော်ကိုသာမျက်လုံးပြူး၍စိုက်ကြည့်နေသည်ခိုင်မျက်လုံးများမှာကျွန်တော်ကိုစိုက်ကြည့်နေတော့လဲကျွန်တော်ကိုမြင်ဟန်မတူခိုင်ကြည့်ပုံကြောင့်ကျွန်တော်မှာအနှဲငယ်ထိတ်လိုက်သွားသည်ခိုင်ဘာလုပ်နေရလဲခိုင်ကမဖြစ်ခိုင်ဘာဖြစ်နေရလဲမောင်ကိုမှတ်မိသေးရဲ့လားမောင်လေးခိုင်မောင်လေးခိုင်ဒီအရရက်သွား၏မျက်လုံးများမှာလည်းအသက်ဝင်လာ၏လက်ကလေးများကကျွန်တော်ကိုပြန်ဖက်၍တနာစကွယ်ဆို၏မောင်မောင်ခိုင်ကြောက်လိုက်တာခိုင်ကြောက်လိုက်တာကျွန်တော်ဒီခိုင်ကိုပြန်ဖက်ရင်အားပေးရ၏ခိုင်ဘာကြောက်တာလဲမောင်ရှိတာပဲဟင်ကြောက်တယ်ကြောက်တယ်ခိုင်တိတ်ကြောက်တယ်မိုးတက်လေးတန်းတို့မှရှင်းနေ၏ကျွန်တော်တို့နေမနီမဝေးနိုင်မိုင်းညုံသောကြိုက်ဘော်ဒီစီတီတော်ကြီးရှိသည်တစ်ပင်များအကြားတွင်လေတိုးသဖြင့်အကိုင်းများရင်းရိုင်လှူရှာနေတကယ်သို့တည့်ရွက်တို့လည်းရုံးကန်ကတရှဲရှဲတသေးသေးအောင်မြင်နေကြ၏ကျွန်တော်ကိုယ်တိုင်ပင်အနှဲငယ်ထိတ်လန့်မိသည်တို့ရတွင်ကျွန်တော်သည်အလွယ်တကူကြောက်တတ်သူမဟုတ်ခိုင်ဘာကိုကြောက်တယ်လဲမောင်ရှိတယ်လို့ပြောနေပါရောလားမောင်ဘာကူမှမကြောက်ဘူးလာလာမောင်နဲ့လိုက်ခဲ့ခိုင်ကြောက်တာတွေမောင်ကုန်တက်ပြစ်မယ်ကျွန်တော်ဒီခိုင်နဲ့တွေ့၍တဲချောင်းကလေးတစ်ချောင်းမှာလာလန်းအတိုင်းပြန်လာခဲ့သည်လမ်းတွင်နောက်မှလိုက်လာကြသောလူကြီးများနှင့်ဆုံမိသည်ကျွန်တော်တို့ကိုမြင်မြင်ချင်းဦးမြဘူးကလမ်းမှန်သည်တဲဒီကောင်မလေးလောက်ပြန်ပြီမောင်သူ့ကိုဘယ်မှာတွေ့ခဲ့တယ်လဲဦးမြဘူးကိုကျွန်တော်မဖြစ်မီသူတို့နှင့်အတူပါလာသောဖေဖေကရှေ့ထွက်လာ၏ဖေဖေသည်ဦးမြဘူးအားအတိတ်ပဲပြေစွာတစ်ချက်ဆိုင်ကြည့်လိုက်ပြီးကျွန်တော်အနီးသို့ကပ်လာ၏
โทรเชิงที่เจ้าหน้าที่ขายดีแต่ยาปกครองแต่ยาพักการชินดีพี่ๆที่ขายกูไปชิลัยแต่ไม่ก็ไม่เชื่อชัวร์เขาอีหลงตัวเลยเช่นนี้ที่เราเชื่อชัวร์ไม่ตัวยาวเอ้ยไม่ได้เก๋ล่าล่ะเปลี่ยนใจไหมอ้าวเราเล่นเปลี่ยนเปลี่ยนดีโทรเข้ามาอุ้มยาบุตรเปลี่ยนยืนเจ้าหน้าที่กันล่ะดีจริงๆมาเลยฉันรู้ตรงนี้ล่าล่ะอุ้ยชิไหมเจ้าหน้าที่อุ้มยาบัวเปลี่ยนยืนที่จีจ้าเปลี่ยนพี่ยาดีเจ้าจะมาเลยอุ้ย มองเลยฉันรู้ตรงนี้ล่าล่ะอุ้ยชิไหมเจ้าหน้าที่อุ้มยาบัวเปลี่ยนยืนที่จีจ้าเปลี่ยนพี่ยาดีเจ้าจะมาเลยอุ้ยมองมาเช้ามองมองหลังเช้าไหนมาเลยอุ้มยาบุตรบ้ามาเปลี่ยนรถไปเจ้าหน้าปกครองกูไปไปเองอันนี้เนี่ยจูเปลี่ยนหลังเช้าแล้วไงดีมาเช้ามาอุ้ยพี่แกตัวเลยเจ้าหน้ากูมาไข่ไข่ตรงนี้ดีตัวยาด้วยพี่แกไข่กูตั้มมีหูข้อตั้งใจยาตะเพียงเจ้าหน้ายืนในนายเจ้าหน้ากาในตรงนี้ดีมีอันกูมีมีกาตั้มมีหูข้อแก
မိုးရရထသာပြီးနောက်တွင်ဖေဖေနှင့်ဦးမြဘူးဒေါ်လာရင်တို့မကြခနာဆွေးနွေးနေကြသည်ကိုတွေ့ရ၏ကျွန်တော်တို့အိမ်စီကံအရာလူကြီးများစကားပြောနေလျင်အနာကတ်ခွင့်မရသဖြင့်သူတို့ဘာတွေဆွေးနွေးမှမသိဖေဖေသည်ဦးမြဘူးတို့နှင့်သာဆွေးနွေးသည်မဟုတ်ကြိုင်မြိုင်တို့ကိုလည်းခေါ်ယူစကားပြောသည်ခိုင်ကိုယ်တိုင်နဲ့လေဖေဖေသည်ညနေတိုင်းအချိန်ကြာမြင့်စွာစကားပြောနေသူတွေ့ရပြန်ရသူတို့အားလုံးပြောချဆွေးနွေးကြသည်မှာခိုင်ကိစ္စပင်ဖိရမည်ဟုကျွန်တော်မှန်းဆမိသည်ခိုင်၌ဆက်ရောဂါရှိသည်ဟုဖေဖေအမတ်မချင်ပြောမှုသည်ကိုကျွန်တော်သတိရမိသည်ယခုဤရောဂါကိုဖေဖေကုသနေသလားကုသနေရုံမှန်လျင်ကျွန်တော်သည်ဘာမှဝင်ပြောခွင့်စုံစမ်းခွင့်မရှိမှန်းကျွန်တော်နားလည်ထား၏ရောဂါရှိရောမှန်လားခိုင်မြဲမြဲပြတ်ဝစေရန်သာဆုတောင်းရ၏မိုးရတဲ့ထွက်သွားပြီးနောက်ခိုင်သည်အနှဲငယ်အေးအေးမိဖြားနာသောကြောင့်ကျွန်တော်တို့မကစားကြရ။ငိမ့်မောင်တွင်ကျွန်တော်သည်ခိုင်တန်သွား၍တရင်မေ့ခွင့်ရသည်။တို့ရတွင်လူကြီးများနှိပါတွင်ရှိသည်ဖြင့်ကျွန်တော်တို့လွတ်လပ်စွာစကားမပြောနိုင်။ခိုင်သည်အပြင်းအထန်ဖြားလာသည်မဟုတ်။တို့ရတွင်ခိုင်၏မျက်နှာကလေးမှာဖြူလျော်၍အားနေတဲ့ကဲ့သို့ရှိနေသည်။ခိုင်ခါတိုင်းကဲ့သို့နှုတ်မသွက်ခြင်းကိုလည်းကျွန်တော်သတိပြုမိသည်။ကျွန်တော်တခြားသတိပြုမိသည့်တခြားကခိုင်တို့တိုင်သားလုံးသည်ယခုအခါခိုင်ကိုအထူးကျင်သာယူရကြခြင်းပင်ဖြစ်သည်တညတွင်ဖေဖေသည်စာအုပ်ထူထူကြီးတအုပ်ကိုဖတ်နေသည်ထိုစာအုပ်ကြီးမှာခါတိုင်းဖေဖေဖတ်နေကြစာအုပ်မဟုတ်ကြောင်းကျွန်တော်သိသည်အစတော့ထိုစာအုပ်ကြီးကိုကျွန်တော်အထူးစိတ်ဝင်စားလာဖေဖေစေယုံကြီးတို့သွားနေသောတနေ့လယ်တွင်ဇပွဲပေါ်၌၎င်းစာအုပ်ကြီးကိုတွေ့ရသည်ဖေဖေသည်ကျွန်တော်ကိုစာအုပ်များလွတ်လပ်စွာကိုင်တယ်ကြည့်ရှုခွင့်ပေးထားသည်ဖြစ်ရကားကျွန်တော်ဒီစာအုပ်ကြီးကိုဟိုလန်ဒီလန်ကြည့်မိသည်ခါတိုင်းကျွန်တော်တွေ့ဘူးသောဖေဖေစာအုပ်များမှာစာမျက်နှာအတွင်အယိုးစုများအကြောင်းများဦးအသေးကြောက်ကက်များစသည်တို့၏ပုံများပါရှိသည်ယခုစာအုပ်ကြီးတွင်မူထိုပုံများမပါပါသောပုံများကကလေးတို့၏ပုံများသာဖြစ်၏စာအုပ်ကြီး၏နာမည်ကျွန်တော်ဖတ်ကြည့်မိသည်ပထမတစ်လုံးမှာချိုင်းဟုအတန်ထွက်သည်ဖြင့်ကလေးဦးအတိတ်ပဲရာကြောင်းကျွန်တော်သိသည်နောက်တစ်လုံး၏အတိတ်ပဲကိုသိရန်ဝေးစွာစလုံးပေါင်းအတန်ကိုပင်ထွက်ကြည့်ရမယ။မိတို့ပင်ဖြစ်စေခလေးတို့နှင့်ပတ်သက်သောစာအုပ်ဖြစ်မှန်းသိသည်ဖြင့်ကျွန်တော်စိတ်ဝင်စားသောကြောင့်ထိုအတန်မထွက်တတ်သောစကလုံးတို့၏စလုံးပေါင်းကိုမှတ်ထားလိုက်သည်။မကြမီမြိုင်နှင့်ကြိုင်ကျွန်တော်တို့အိမ်ဘက်ကူလာသည်။မြိုင်ကထုံးစံအတိုင်းပီယာနိုနှင့်တချင်းဆိုရန်ဖြစ်သည်။ကြိုင်ကအဖော်လိုက်လာခြင်းဖြစ်၏။မမမြိုင်မောင်စလုံးတစ်လုံးပေါင်းပြမယ်။ဘာလို့လဲ။ဘာလဲလို့ပြောပြနော်။ပေါင်းလိုက်မောင်ပြောပြမှာပေါ့။PHYC HOLOGHY မြိုင်ဒီခိတစဉ်းစားနေပြီးမှဟဲ့မသိဘူးမမကြိုင်သိသလားဟုကြိုင်ကိုလမ်းမေးသည်ကြိုင်ကကျွန်တော်ပဲလှည့်ပြီးခိုင်းသည်ပြန်စလုံးပေါင်းစမ်းမောင်ကျွန်တော်ကစလုံးထပ်ပေါင်းပြသည်အော်မမကြိုင်သိပြီစိုက်ကိုလော်ဂျီလို့အတန်ထွက်တယ်အဲ့ဒါဘာလဲရင်မမကြိုင်စိုက်ကိုလော်ဂျီဆိုတာစိတ်ပညာလို့အဓိပ္ပာယ်ရတယ်စိတ်ပညာဆိုတာကတော့ဘာလဲကြိုင်ဒီအตาရပြုံး၏ကြိုင်ဒီအမြဲပင်အตาရပြုံးတတ်သည်မြိုင်ကလွတ်လပ်စွာပြုံး၍တွက်လက်စွာရဲတတ်သည်ကြိုင်ပြုံးလျင်ပချိုင်လေးများပေါ်၍လှပသည်လှပစွာပြုံးတတ်၍ချစ်စရာကောင်းသောကြိုင်သည်ဟိုတညာကမူဘာကြောင့်ဒေါသကြီး၍ကိုကိုနှင့်ဖူးကြရသည်မသိမမကြိုင်ဘာပြုံးတာလဲပေါင်မေးတာကိုမဖြေတတ်လို့ပါစိတ်ပညာဆိုတာသိက္ခတာပေါ့လူတွေရဲ့စိတ်ကြောင့်ကိုလေးလာထားချက်တွေပေါ့မောင်ဒီစကားဘယ်ကရလာသလဲဖေဖေစာအုပ်ကြီးကိုမမကြိုင်ကြည့်မလားမောင်ယူပေးမယ်အိုးမောင်ဖေဖေကစူနေပါဦးမယ်ဖေဖေကမစူပါဘူးစောက်တွေလိုက်ခြင်းတိတ်တဘောကြတယ်နေရာတကြပြန်ထားရင်ပြီးတာပဲနေုံမောင်းသွားယူပေးမယ်ကျွန်တော်ဒီဆော့ဆော့ကစောက်ကြီးကိုသွားယူပြီးကြိုက်မှုပေးသည်ကျွန်တော်ကပီယာနိုတီး၍မြိုင်ကားလိုက်စုံနေသည်ကြိုင်ကမူစောက်ထူကြီးကိုဖတ်နေ၏
nhảy nè chạy chân nó tí số bí xí thì thì chạy đi sau chỉ có xe quần ra cho phát nè xe phía mà chạy phá đi xe quần ra cho trôi lưu lê nhảy ngã mì mà chạy đi sau của bây lại nhảy mì gồm gồm mập chì chân nó gồm ta xu xay chì nè chân nó gà anh ấy thay ra chạy tập hình bè mê đi mà chạy ngã mà gồm vào lô xay chì nè lê chạy đi ở ta ya bèo mẹ đi mà gồm tập bò chạy lô bò mà gà tích tất đi xì ra bè đã để mau nhanh phép bù la, hê, mau xem mình phép chứ mau, ta khai ra phép bù đấy, hậu trạch nữa này, in nhà rồi nhà anh ra quên thao bì đi, anh ở đây khai trang mua làm mau, chân nó ra mà phép, trai ngã ta sẽ mệt đi, mau gù mau đánh đá lông ngã tết chết đấy nó, chết đá bò, mau ngã lại chết đá bên, thò lì hồ yo, u lì cố phô kinh gì của, ta chả lù được mà chết bù la, chết đá bò, xem mau lại chết đấy, khai ngủ lại chết đấy, nhí mau gù yo. Em lấy gối ở chiếc đá bên, bì rò bắp thịt lấy. Chân nó thì chạy nem nhảy gối trên lề gì chỉ mì đi. Bì rò bắp thịt lấy phía lề mao lấy. Nhảy ngã chạy trong tập hình, chân nó cả xuyên lưới chỉ đi gối ở mặt này phía. Bì rò mama chạy gối ở mama nhảy gối ở lại gối ở alo gối mang chiếc đấy. Nhảy ngã lại lề xóa abba dia xe đi. Chạy ngã biểu hiện sau chỉ của charlie chân nó vừa phải đi. Ai là cháu mama chạy ngã biểu ra, mao ngã tít tít đi xí đấy. Tất đi xí đã hà chết đá lô, chết đá đá hà lê ế chết khánh hà lô. Mà mà chẳng biểu đi gô chân nó nàm lê. Nhàng đi lê nàm lê hà chạy ngô mê y. Mà mà chẳng phá biểu ra lê, nhàng lê nàm lê u. Chẳng đi sao chì gô mê phê, nhông bia yu sạc á bèn đi. Ê đi thay mà mà chẳng phá mì đá vê. Chết chêm nhật đá nè tất đi hà, khuê lô mê yá bù đê. Chết chêm nhật đá hà lê khá lê bò mà á lô á sông mê đê. Nhàng đi chạy sạc á cô cô hay ở alo cô chơi lô về là cô phổ biến biểu số đó cả trái im nhà mà mất đi mất tài gì đó đi nhà anh ta mù tất là sợ nguyên thủy cô cô cả tất đi xí là bao nhưng mà bị chỉ hồ chết đã hồ trái đi biểu lại biểu gì ý biểu mà hồ đã miêu phi đi hậu đã bao cô chú hàng cả nhưng mà bị chỉ hồ chết đấy bây giờ trước khi chết đấy lưu lại xí đấy tôi gọi là chết đấy được cả xí đấy ý chỉ miền nào lý do đó mà nhà anh phi lấy đi nhưng mà trái anh phải biểu ra lấy nhà anh à đó ta cái gì mà đi mà ta nè mấy đi cô trai anh à ý chân xòe biển phí ó mama trai anh à công biểu ra kê mau gì mama trai nộp biển mẹ khai lên nị gạo mì à khu anh nị đấy nhà nị trai anh khai lên sáu khuyên nhà bì mau nô cái giá trả bố nhị mà nị à biển thua trả đi cho nó cả tụi nó nị à cũng nào vậy tụi nó biểu rồi thì nào lấy bố khai bà bì chứ thôi nị nhà này khai nô anh bé đồ cho nó gu cái bì à xem thế mẹ chào đôi này khai ngủ đôi nhà đi khai nét cho nó đi trâu là trâu trời ơi lén sao cho cái gia đi cho nó rồi đi nhà nhà bên chị ở đâu sao là gia đi nhà nhà bên chị này khai ngã thay lại tập hình cho nó lấy thay trả lại đi cho nó đi phiêu vào đó khai nhà nào đi cô trở thành sai gì mới đi ở đây thì mình phải về khai nhà nào đi ba cháu em nhà phiêu vào nhà đó này mình này cái áp chế cô cho nó đoạt được đi à đi thôi xin cái ít tiền chị yên nuôi khai cô sao được cái à đi thôi xin cái khai đi mà mình chỉ đó nhà mình chỉ cô trở thành lại đôi này lại cái bia sau nấu xì đi, chắc cũng mù khai miền nào này, nhớ mình gì làm gì, khai lại đôi này cái bia sau nhà làm gì, khai cái bia sau được không, khai y, nhớ nào cái này đi, mong mày đợi y, biên phi đồ khai y ở đây này, mình trên này mù phổ biến này, tôi lúc nào khai sau được cô tính tham gia đấy, chắc cũng mình trên này bán vui vui, vui chút cô này biên đồ gia đấy, mong phải biết cái chú khai lô làm mà tiêu, khai cái nhu nhu su su này biểu đạt phim. Chân nó gà phê phê gà gà yuì xô yà đi. Phê phê tên khai nà hô mềm chè mau. Hà phê lô lê xô rò phê phê gà khá lì rì xà phê tà tinh thầm hò chà rì. Đà chè khai nè phê phê xà gà bèo nì rà mong rì rì. Khai ngô phê phê bà rì mì tà lì. Tì chì nhô nà nì à mà. Khai nì tà xông rì à gò tà bò chà hèm bèo lì đi. Mong phê phê mì rà rì gà rò xông lù bè. Khai ịm mẹ rì gò lè mì rì. Ịm mẹ rì khai bà rì em mà cả cháu xia gì vậy? Bao nhiêu mẹ mà khai đi học thế, phụ phụ cũng lại xài, phụ phụ đối đáp vậy, khai ngã lại cho phụ phụ cả, nó sống nên bị đói đấy, khai ngã ở trên lại phải này, phụ phụ mi đấy, em đi cho phụ phụ hỗ trợ, mau phiền này đấy, ô, mau ngã phụ phụ phiền này đấy, hậu đấy, mau ngã phụ phụ phiền này đấy, phụ phụ này khai này sẽ gặp biểu lại cha là anh nhà gì vậy? Đáp em ơi, phụ phụ cả mau phiền đói lại, mau ngã phụ phụ phiền đói lại này, tất nhiên sẽ gặp nào vậy? Khai em mà cô chân nó mi đồ uy bài nhà mẹ mà đi chân nó đi khai em mà chuyện này ba cháu phô phô phi lại nhà đây ta cha hôm nay cả mỗi ngày khai vào lô cho tòa nhà đây
开面那里的这么大的眼望里就越见到啊找大片片片的开地月上高大把路没有标开标不不大呗。因为母鸡里的家肉开把路变不了的嘞开一港里的俺家大姨爸妈没有变不平你老里面对面一路为你开妈咪让我四处大路了开啊刚开的大片也把片路妈咪让我批的嘞开标啊猫陪陪狗变不变了我变不了开第一的小港里的婆婆家看我来考虑婆婆家看我考虑好的在猫里陪阿金那么婆婆狗肉没追下肉一旦他咋样的比如猫要了呗真的开标的地图啊那么的都要对漂亮的都开面那个里面的等那么的猫我追到开个照的照的路标的开包照的嘞开的照路大有好的开对照多少呗他被没猫吸引开门照包开一这个照真的空着米的真的开一两个里面的差呀嘛差的陪我多么了嘞我那年也被多加了不开不过去的啦多几样哩开的照完了呢真的不怕的怕这么的开一这个楼嘛这色色中的真的嘞怕楼也没么的初心真的入那关嘛切点加压的太亮的照片真的入来记得啊卡标出照片上了你的佩佩狗这样的哦猫内开嘛了开上不可咋样的用呢哎变没有没多多哎那多变入地角真的地嘞是空马的地亚米的初早开我安全变入西亚都摔过来给的变入空房内开我给他他给的真的地真的看到别着卡真的这有的地等他到这么要克里面过修改的你们记得开开别他的这么要克里的开的都这么要克里面过这边变选了的哦猫个开的要克里的过都给等他的呢等他了不比如猫都没那个手的他前后变地家也昂真的地大山也跟我白表过杀的地大山也跟我念别别离别了你要学生意吗你要学也给追厉害娘娘学医生开的白表过白白奶奶没收到的都要对都白的阿白奶母来来来来问说下一在那高里都变大的真的如果来长变大家的学姑呢长得要对出家母的苦不拉的来的真的如果来跟个大跟口等你来人等你来人来杀的长得钱撇撇的阿萨把他妈的来的娘娘的阿珠来长得的长也长得的阿卡半个里地爬过的波扎的没地你爱诺比如的带你没来着呗真的开你忙碌呢你忙碌的带你来的长得锻炼开的或说的时候留钱的两个跟有三亚的站位不来的片看来你给都开啊真的一路没来来着托我卡开手里的名单过你忙开呀的两个真的个勒着一口呀的这卡的人来的开你住这喵喵不爱喵谁都别到的卡真的个来片呀的来我的卡真的个不起张都要地提敲门口压的一地个开那么简单地高马里得秀咋呗忙度过阿罗马来年哦开那里来啊开了一百七的咋呗开那苏的啦真的如表的这个来的刚算那里出我卡来的得不咋咋也得呗开那么谁高于真的两个目标呗你的记得真的个这个目标的啊谁没说都要对开的真的啊谁说来你忙过屁奶的月后宅奴阿呆呢多多追的后宅奴呢追的我们再多真的个买开的真的买开的阿卡爸妈变不表的你一来来骗你的的都要对后宅奴呢追面追的一张个真的个面我呆的面的阿表的呆呢张不多少呗真的肉的呆呢来一来一转拆下的真的单位面过面个温柔精辟的开个来一地个真的很足的后宅奴呢没追变了一刀片面开来你妈的呢真的你妈奴的一张表现的张色在家的真的如果一张表现的起到嘞可把老个几个母没一张图呢得里面就米十点半了转图真的真的如果里面转这一边没比到嘞六斤面转张某会刚到得里面几天穿不来一真的没米的面图给得里面上面来但是没有一张图也打他的一个这样一但是没有的波兰皮嘎半地户所以但是没有过咱们皮嘎路接的咱们的皮衣阿那些嘛黑着了皮掌正好路地亚的
但来在毛生呢，早段时都比较可以在镇毛多家面来吃的，毛多家那里难买吃的，干那有李德华、赵丽华、钱毛多、表面家一文，谁在那做做哩？爷爷到多得看，昂些呀啥地片，谁姑在呀被他家的？那刚罗奶奶家己的在嘛，心里还有芝麻的，哎呀妈嘞，哎牛包羊皮的。那刚家己也米家，黑着老好的。他连三年来黑着老一年米的，没家看那八大的。今朝若转木黑着老奶奶家来，哎牛包羊家己个面衣，伊都哎牛包羊家己一片，今朝若拿来他到，咱们的阿那先黑着老的，包两皮个温带皮乎所以，包两皮个黑着老个温带的片。英格兰人变得多个，咱们那个十几年的，张大人、葛大人、表白人，今朝罗克林面个，面都面阿木没查到嘞。那阿看今朝罗八位，留到阿龙哥推开的那些的，各书记、小克里的，都是阿个把自己杀了一笔疲惫的哩。乱一招面，都是阿个把自己疲的片，德林上面阳光的个今朝没米的，德林上台转来，谁德林面个阿大被跑边家的。变得英格兰多个一盘，咱们尼个一盘，乌幺巴奈再开加到的人面八亿，阿下再转来再有呢，这边都再尼加的户收益，这边的咱们尼，意大利多呢没水平，英格兰变得多一样的户低压的，多压转英格兰多呢，这边都什么别的户收益，如今面转到木木的，今朝做克里面这边得人啥牌压的嘛，阿罗阿亚达西的，漳州月，漳州月彭州到林荫边面阿张。拆砖，阿苗子苗在查到镇家子苗一张，珠宝壳，新屋顶苗子苗一张，石顶毛苗呢？李元镇顶毛子苗一张，沙地路个潘月刚被阿龙水文章被撇的。西弗瑞肯，肯德基，吉布罗达肯德基，新加坡肯德基阿苗张嘞咋样的？今朝路苗亚边一张来，可咋家多卡？可咋你个边公家的？大山路站一下，石大田个咋家的？伢也有伢的。西弗瑞看着，乔布里扎看着，新加坡看着，啥地都撇拉的。一下到伊都个咋样的个表的？再到秀拉边伊，拖着大山路站个咋的个边边要开的？石大田伢嘞秀拉个的，大田啥拍伢的嘛嘞没山了。今朝路张那伢伢嘞，阿苏伢杨那伢伢啥地都嘞，把几个伢个个他的个追伢的。把这个面对，把路基这个阿面摆的，把路基过来拿些物业他的，把路基前一来卢港过面过这样的，卢港过那来 Australia， 切克斯洛伐克、波兰啥地便宜他的，托不起个叫拿些，咱们的手里嘛，张伯伯讲到把路基面户只能拿来的，拿些咱们的嘛没收到，这边便宜嘞，张伯伯讲的户暂时先先把面个标价的。牛羊转来木，这边刚交的人地交家内地，这边的英格兰姑娘要带来月，这边那里爸妈都留了一样米糊，速度加送你家的，米多变偏些，前年爷爷母没表嘞。昨年 December Christmas 开瑞，今朝都将你那表兄伯爷伯让面见吧的，托伯让那今朝，开年面有天下交到家的，张伯让人今朝个必然努力月，开年面个得钱收的。张伟奶表姐的苦脸巴的，表姐月家妈一夜得到多少钱？伊没讲张撇的。在人家问到张奶，老爸到十二年七十二刚到大屋，他没在屋去的。阿啥把他妈到伊没打手的，表兄伯讲伊，托那问到的一夜到得来伊，一夜到得来的片，一千三一点就是那边垃圾的，垃圾的片一路表卡厂家的，问到个老年可怜的妈，变变生意做阿得没家伊。为了个老家米白老的，克里米亚个手边刀，阿为暖暖个为伊米白老养养的，等你等来米白老想变哪家刀？克里罗阿路基州个不算来路的，克里等人来路的，早晚两边穿皮家呀，赵家的苦力都晓得的，赵家镇内 A G 这一个队的片，忙得忙得路的 A 都有上哪家的，米根老多个 A G 个碰到阿卡，顺位也拿米个追呀的，阿今啥一家讲到米根的克里罗吗？陪阿德肯上班木早，穿大大家的。等你等来，先弄一些来。德朗沙州的拉要庄园的，克里面个德朗沙的秘密多伊帕金的主角米根个表家的。米根老多个出几道阿卡，德朗沙的阿盖边拉刚路要家片的。他妈出边那秘密不阿个晓得片，
တနောင်းစားလုံးနေသောဝင်းနောက်ဟောင်းမင်းဖြစ်လေသည်ထိုအခါအားလုံးမင်းပျော်ရွှင်စွာစက်ပေါင်းကြလေသည်၎င်းပြဆန်၌ကိုရန်ကျောင်းသားကိုအုပ်ဖွင့်ကြီးကဝင်းနောက်လိုသည်ရှစ်တန်းမှာဖြူဖြူနဲ့နဲ့ကရင်ကပြကျောင်းသားတို့ကမိမလိုဝေခါဝင်းနောက်ကတော်လို့ရသည်ထိုဇလန်းကိုကျောင်းသူကျောင်းသားများနဲ့မျိုးမိမျိုးဖများကအထူးကြကြသည်တချို့မှာပြဆက်ကြည့်ရင်မျက်ရည်ပင်ကျကြသည်ဆိုပြီးသူတို့မျက်ရည်ကြသည်မှာဝင်းနောက်ဟာရီသားနှင့်သမီးကိုအဝိစောက်ကလေးများဝေခါမြေပဲလော်ရောင်းသောအခန်း၌ဖြစ်သည်ဟုဆို၏။တနည်းဆိုသောပြဆက်မှာခလေးငယ်နှစ်ဦးသည်ပရိသတ်အသက်ဆွဲဖြစ်သွားသည်။ပရိသတ်အသက်ဆွဲဖြစ်သွားအောင်တရုတ်ဆောင်ကြသောခလေးမလေးနှင့်ခလေးမတခြားသူမဟုတ်ခိုင်နှင့်ကျွန်တော်သာပင်ဖြစ်ပေသည်။ဤပြဆက်အပြီးတွင်ခိုင်နှင့်ကျွန်တော်သည်ကျောင်း၌ပုံမထင်ရှားကျော်တော်လာသည်။ကျောင်းသူကျောင်းသားများကလည်းအတိအမှန်ပြုကြသည်။ဆရာဆရာမများကလည်းဂရုစိုက်ကြသည်။ထိုချိန်ခါများသည်ခိုင်နှင့်ကျွန်တော်အတွက်ပျော်ရွှင်စရာအကောင်းဆုံးအချိန်များဖြစ်သောကြောင့်နာဇီဂျာမနီအာဏာရှင်ဟစ်တလာကို၎င်းဒုတိယကမ္ဘာစစ်ကို၎င်းအတိအမှန်မပြုနိုင်ကြကျွန်တော်တို့ကသာကမ္ဘာစစ်ကြီးကိုအတိအမှန်မပြုတော့လဲတန်လင်မြို့တွင်၌ပြောင်းလဲမှုများဖြစ်ပေါ်နေခဲ့ပြီတန်လင်မြို့တွင်မျက်နှာဖြူတသားတို့ဆောက်ရောက်လာခြင်းကိုတွေ့ရသည်သူတို့နှင့်အတူရခင်ကကြားလာကြဘူးမမြင်ဘူးသောချင်းညိုတက်တင့်ငါကြီးများလည်းပါလာသည်ကိုတွေ့ရသည်နနက်ပိုင်းကောင်းကင်၌အတောင်ပိုင်းနှစ်ထပ်ရှိသောလေရင်ပြန်တစီပြန်နေသည်ကိုလည်းမြင်ရ၏လူကြီးများပြောဆိုကြအရာဂျပန်သည်အင်္ဂလိပ်ကိုတနင်္လာနေ့တိုက်လိမ့်မည်ဂျပန်ကအင်္ဂလိပ်ကိုတိုက်သောအခါ POC ကြီးရှိသဖြင့်တန်လင်မြို့သည်ရှေးဦးစွာဘုံကျွဲခံရမည်ဟုသိရသည်ကျွန်တော်တို့အားလုံးမကြောက်ကြအင်္ဂလိပ်နှင့်ဂျပန်သည်လည်းစစ်မဖြစ်ကြသည်စစ်ဖြစ်သည့်တိုင်အောင်စင်ကာပူခံတပ်ကြီးမှအာဂျီလာသဖြင့်ဂျပန်တို့ဗမာပြည်ကိုမရောက်နိုင်ဟုသိရသည်ကျွန်တော်တို့ဒီအေးချောင်းများကြောင့်ကမ္ဘာစစ်ကိုပမာမပြူတဘိုရဲလာတွင်စိုက်ခောက်ဘုရားဘွယ်သည်စီမျက်စီစိုက်ခောက်ဘုရားဘွယ်၌လာကားသောရွှေမန်းတင်မောင်ဘွယ်ကိုလည်းတွားကြည့်ကြသည်လူကြီးများကရွှေမန်းတင်မောင်သည်ဘိုးစိန်ထက်အလွမ်းကောင်းသည်ဟုဆိုကြသည်ဆိုလေဆိုစရာပင်သည်ရွှေမန်းတင်မောင်လက်ဝဲတုံတရာဇာ၌ဆိုသွားသောမဲစာတောင်ကျေးရုသည်လူတိုင်း၏နှုတ်ပြား၌ဆွဲကြံရသည်ဦးလေးကြီးကိုဖိုးခင်ကြီးပင်ညင်တက်လျင်အိမ်နောက်ခွေးဘက်ရှိသူတန်ရမနေ၍မဲဆတောင်ချေစီးထွေတဲ့မြည်ရင်ဝန်းလေမြိုင်တော်စီကဟူ၍ဟေးဟေးအော်တတ်သည်ထိုအခါဒေါ်စာဦးကြီးသည်ကောင်းကြီးဩဘာပေး၏ဟိုကရွှေမန်းတင်မောင်အခုအော်နေတာကရွှေမန်းဖင်တော်လာရတို့သည်တစားတစားကုံဆုံးခဲ့သည်နှွေကျောင်းပည့်ရများကိုရောက်၍ကြိုင်ပြန်လာသည်ကိုကိုပြန်မလာကိုကိုနှင့်တခင်များကအင်္ဂလိပ်ကိုမောင်းထုတ်ရန်ကြံနေသည်ဟုဆို၏ထိုကြောင့်လည်းအင်္ဂလိပ်ကတခင်တို့အားအဆက်မပြတ်ဖမ်းဆီးနေသည်ကိုကိုပြန်မလာသဖြင့်စိတ်မကောင်းမိမိလည်းစိတ်ကောင်းမည်မဟုတ်မကြမီကိုကိုပြန်မလာရသည့်အကြောင်းကိုကျွန်တော်နားလည်ရသည်ကိုကိုသည်မန္တလေးမြို့သို့တက်၍တရားဟောမှုကြောင့်အစိုးရကဖမ်းချုပ်ပြီးထောင်တွင်းသို့ရောက်တော်ပြန်သည်ဟုဆို၏ငယ်စဉ်ကလေးဘဝ၏မှတ်ဉာဏ်ကြောင့်လားမသိလာရတို့သည်အကုန်မြန်၍အဖြစ်ပြတ်တို့သည်ဆက်ခံဆက်ခါဖြစ်ပေါ်နေသည်ဟုထင်ရ၏တနည်းတမိုးဆိုသည်မှာအမတ်မထင်အပြောင်းလဲမြန်လွန်သည်တရက်တို့အကျွေးမြန်သည့်နေသူပြက်ကနေမျက်နှာတို့လည်းအလွယ်အကုံလွယ်လွန်သည်ထိုနေမိုးကြွေတရက်တို့ကိုနောင်နေလေးနေချိန်၌ခါတိုင်းကဲ့သို့ခိုင်တယောက်ပြောင်းမသွားတော့ထိုနေမိုးကြွေကျွန်တော်တို့နိုင်သားလုံးမန္တလေးသို့ရောက်ကြရသည်မန္တလေးနေစကိုင်းတောင်တော်ဝိုက်ရှိဖျားများကိုဖူးကြသည်မန္တလေးထောင်တွင်၌ရှိသောကိုကိုကိုလည်းဝင်တွေ့ကြသည်မန္တလေးမှာမိရထားဖြင့်ကျွန်တော်တို့ပြန်လာကြသောအခါလူကြီးများအားလုံးစိတ်ငြိမ်နေကြသည်ကြိုင်သည်အန်ကူခဲ၏အရှိဘက်ရှိတောင်တန်းကြီးများကငေးလျက်လိုက်ပါနေစဲမြိုင်သည်တရှုံရှုံငိုနေသည်ခိုင်သည်သာကျွန်တော်နာခဲ့၍တူတူလေးပြောသည်မောင်စကိုင်းတောင်ကတရွတ်လက်လက်လေးတွေခိုင်ကောက်လာခဲ့တယ်ကြည့်မလားအင်းကြည့်မယ်ကြည့်မယ်ခိုင်ခိုင်သည်လွယ်ဤတလုံးအတွင်းမှာတရွတ်တရွတ်ကိုနာ၍ပြသည်ဤတရွက်မှာစမ်းသည့်တည်းအညာမှာတစ်ခုလေတရွက်ထဲပင်ဖြစ်တော်လဲအလွန်မှာနှစ်ချမ်းဤတရွက်ကိုဆွဲတော်ရဟုနောက်ခါမှကျွန်တော်သိရသည်ဆွဲတော်ရမည်သည်နှစ်လွှာပေါင်းမှာတရွက်မည်လေသည်တလွှာကျွေလေတရွက်မည်နိုင်တော်မည်မဟုတ်နှစ်လွှာသောဆွဲတော်ရတို့တလွှာစီကွဲကခွဲကြရသော1942ခုနှစ်ကျွန်တော်မမေထိုစဉ်ကခိုင်သည်12နှစ်သမီးရှိပြီဖြစ်၍6တန်းကျောင်းသူကြီးလည်းဖြစ်နေပြီကျွန်တော်က16နှစ်သား9တန်းသမားမြိုင်က18နှစ်သမီး10တန်းကျောင်းသူအပြုဖားပါသည်ကျိုင်ကမူဘီရဲ့ထထန်းသို့ရောက်နေပြီဟုဆို၏တွေးစားကကာယကာယဖြင့်လမ်းလျှောက်ရင်းအားတိုင်းငိုရတူလှိုင်ပင်လျင်9နှစ်သမီးဒုတိယတန်းသို့ရောက်နေပြီ
ခိုင်နေကျွန်တော်ဒီဩဆာဆောင်ဇလန်းများကိုမဖတ်တော့ထိုဇလန်းများအစားငကားနီနဲ့ဂျာနယ်ကြော်များကိုဖတ်နေကြပြီကျွန်တော်ကငကားနီမှာစောင်းမများကိုကြာ၍ခိုင်ကဂျာနယ်ကြော်မှာဆုံးစောင်းမင်းတို့၏အလံဝတ်ထုတွေကိုကြိုက်သည်ကျွန်တော်ကမဟာဆွေ၏ဝတ်ထုများနဲ့နေသူတွေ၏မတောက်တရားစောင်းမများကိုအရာသာတွေ့နေစေခိုင်ကတကုံခင်းခင်းလေး၏ကျုံညွတ်ညိုခဲ့သောမြစ်တောင်ပွဲဝတ်ထုများကိုဖတ်ကားမျက်ရည်ဝဲနေတတ်သည်လိုင်ကမူကာတွန်းရုပ်စုံမှာဗလာကြီးကိုပြူမက်ပြုံကြွဖြူကလေးထိုးစားတို့ကိုသဘောကျနေသည်ထိုနေနေတို့မုံသောတစောင်းမုံတညရယ်မမျောလင့်သောနေဖြင့်ကိုကိုပြန်ရောက်လာသည်ကျွန်တော်ကိုကိုသည်မမျောလင့်သောနေဖြင့်ပြန်ရောက်လာတဲ့အကြောင်းကိုကျွန်တော်ဖော်ပြခဲ့ပြီးပြီရှက်ကူနေပြန်ရောက်လာပုံမှာပို၍ထူဆန်းသည်တန်တန်နန်း၌အင်စပက်တာတို့ကိုခေါင်းဆောင်သောပလိတ်များကျွန်တော်တို့အိမ်သို့ရောက်လာသည်ထိုခါ၌ကိုကိုထောင်မှလွတ်ပြေးစားဖြစ်၏အင်စပက်တော်သည်ဖဖေးကိုတောင်းပန်သည်ဆရာကြီးကိုတော့အာဏာပါတယ်အခုကိုထုံးအောင်ဟာအစိုးရဥပဒေမှာစံနေသူတို့အဖြစ်တရင်ရထားတယ်သူလည်းတိန့်ရှောင်နေစေဖြစ်လို့ဝရန်အရာကျွန်တော်တို့လာရှာပါတယ်ကျွန်တော်တို့ကိုရှာခွင့်ပြုပါဖဖေးကခွင့်ပြုတော်အခါတန်အိမ်လုံးနဲ့အောင်သူတို့ရှာဝေကြသည်ကိုကိုကိုမတွေ့အင်စပက်တော်သည်အာဏာစွာဆိုသည်ကိုထုံးအောင်ဒီတန်လင်းဘက်ကိုကူးလာတယ်ဆိုတာကျွန်တော်တို့တေချာတရင်ရထားလို့ရှာတာပါဆရာကြီးစိတ်မရှိပါနဲ့ဖေဖေဒီထုံးစံအတိုင်းတည်ကြည်စွာပြန်ပြော၏ဒါတော့ကို့ဝတ်တရားကိုလောက်တာပဲကိစ္စမရှိပါဘူးလူဆိုတာကို့တာဝန်တော့ကို့ခြေဝင်ရမှာပေါ့ပလိတ်များအိမ်တွင်မှထွက်ခွာသွားကြသည်ထိုခဏတွင်ပင်တည်ငြိမ်သောဖေဖေ၏အမူအရာတို့ပြောင်းလဲသွားသည်ဖေဖေဒီဦးလေးကိုဖိုးခင်ကိုခေါ်၍အမိတ်ပေးသည်ဖိုးခင်ကို့ထုံးမောင်ခြံကိုခေါ်သွားစိုက်ဘော်ဒီအနောက်ကပတ်ပြီးကြွေသွားကို့ထုံးမောင်ကိုအကျိုးချောင်ပြောခဲ့ဦးလေးကိုဖိုးခင်ကြီးဖေဖေအမိန်တိုင်းအလင်းမြန်ထွက်ခွာသွားသည်ထိုအခါမှာကျွန်တော်လဲစဉ်းစားမိသည်ပလိတ်များဆိုသည့်အတိုင်းမှန်လေကိုကိုသည်တန်လင်းသို့ရောက်နေပြီဖြစ်၍ကိုကိုအတွက်ပုံစံအကောင်ဆုံးနေရာမှာဦးထုံးမောင်ကြီးချန်ပြင်းတခြားမရှိကျွန်တော်တို့အားလုံးဒီဦးလေးကိုဖိုးခင်ပြန်လာသည့်အထိရှင်တထိတ်ထိတ်ဖြင့်စောင့်နေကြသည်နှစ်နာရီခန့်ကြာမှမောကြီးပန်းကြီးဖြင့်ဦးလေးကိုဖိုးခင်ပြန်ရောက်လာသည်ဆရာကြီးကိုထုံးမောင်ကြီးလည်းမတွေ့တော့ဘူးကျွန်တော်ခြံထဲကမထွက်ခင်ပလိတ်တွေလည်းရောက်လာကြတယ်။သူတို့မမြင်ခင်ကျွန်တော်ပုံခွက်ပြီးထွက်ပြေးလာခဲ့တယ်။ဖေဖေဒီဘာမှပြန်မပြောတော့ဘဲခေါင်းကြီးကစိတ်ယုံကြည်သူထွက်ခွာသွားသည်။ထိုနေ့ညနေကျွန်တော်တို့တိုင်းသားလုံးစိတ်မကောင်းကြ။ထမင်းစောစောစားပြီးအိယာဝင်ရန်ပြင်ကြသည်။ထိုခိုက်တွင်မူအိမ်ရှိမှတကားခောက်တန်းကြားရသည်။မိမိကပြေးထွက်သွားပြီးဖေဖေကမူမီးမဖွင့်တဲ့ဟုလှမ်းမှကြသည်။တုံရင်သောရင်နဲ့ကျွန်တော်ကကြင်နေသည်။ကိုကိုပင်ဖြစ်ရမည်ဟုထင်မိသည်။တို့ရရဲမမေနဲ့ပေါ်လာတော်သူမှာမြိုင်သာလျင်ဖြစ်၏မြိုင်ဒီအမှုရာတည်နေနေသည်တို့ရရဲမျက်လုံးများမှာအရေးကြီးခံပြ၍နှုတ်မတီးတို့ဆိုသည်ကိုကိုရောက်နေပြီဖေဖေဒီကလထိုင်မှာရုတ်တရက်ထားလိုက်ကဖေမလေးဦးမေသည်မြိုင်ဒီမဖြစ်ပဲနေနေ၏မမေကလေးတန်းတို့တို့ဖြင့်ထပ်မေသည်ဖေမလေးသမီးတားပင်ပါလေမြိုင်ဒီမျက်နှာ၌ရှက်သွေးလေးရဲရင်ဖြစ်သည်မြိုင်ခံထဲမှာမနှက်ကလေးကရောက်နေတာကိုကိုကတရုတ်ပင်စားလို့ဝစ်စားလာတော့မြိုင်ပထမမှတ်မိဘူး။နောက်ကိုကိုမန်တီတော့မြိုင်လူကြီးတွေတော့အတိမပေးပဲဟွက်ထားတာပေါ့။မနှက်ကဒီဘက်ကိုပလိတ်တွေလာရှာတော့ကိုကိုနဲ့မြိုင်အခန်းပြတဲ့ဘက်ကချောင်းကြည့်နေကြတယ်။ဖေဖေဒီအခန်းမီးအလုံးကိုပိတ်ခိုင်းလိုက်သည်။မြိုင်လည်းပြန်သွားသည်။ကျွန်တော်တို့မိသားစုသည်မီးမောင်မောင်ဝဲစိတ်ငြိမ်စွာစောင့်နေကြသည်။နိုင်ဝက်ခန့်ကြတော့အခါမြိုင်နဲ့ကိုကိုပြန်ပေါ်လာသည်။ကိုကိုဒီမြိုင်ပြောသည့်အတိုင်းပဲတရုတ်ပင်စားကြီးကဲတော့ဝစ်ထားသည်။လေတံကိုမှတ်မိရတာကိုကိုမန်ကျွန်တော်တို့တည်သည်ကိုကိုသည်လူရင်းကိုတွတ်တွတ်တွတ်နဲ့ဆိုသည်ကျွန်တော်ဖေဖေနဲ့မမေကိုလာနှုတ်ဆက်တာပဲတေလန်းရှင်လည်းမသိလို့လာနှုတ်ဆက်တာပဲဒါဟာကျွန်တော်အတွက်နောက်ဆုံးနှုတ်ဆက်ခြင်းဖြစ်ခြင်းဖြစ်ပြီဖေဖေကညင်နေတော့လေမမေသည်နေရာမထကကိုကိုလမကိုဆုပ်ကမေးသည်ဒါကဘယ်လိုတော့မှမလို့လဲကျွန်တော်ယူရီးယားပြည်ကိုသွားမယ်မမေကျွန်တော်တို့ကောင်ဆောင်တခင်အောင်ဆန်းဟာယူရီးယားဘက်မှာတက်တွေ့ဆူနေပြီဂျပန်ဟာအချိန်မီအင်္ဂလိပ်ကိုစစ်ကျင်ညာပါပဲဂျပန်စစ်ကျင်ညာတဲ့တပိုင်းတည်းကျွန်တော်တို့မြန်မာတပ်မတော်ကလည်းမြန်မာပြည်ကအင်္ဂလိပ်တွေကိုဝင်တိုက်ပါပဲဒီတော့ကျွန်တော်တို့အတွက်ငွေလိုတယ်မမေတို့မှရှင်းမရပေးပါမမေဒီဖေဖေကိုလမ်းကြည့်သည်ဖေဖေကခေါင်းညှိပြသည်မမေဒီအိမ်မော်တက်တို့တက်ကအထုပ်တထုပ်ဖြင့်ပြန်ဆင်းလာသည်ငွေဆက်ကို900ပါတဲ့သားကျန်တာတွေကတော့မမေဆွဲချုံနဲ့လက်ကောက်တွေ3000မိုးလောက်ရှိမယ်ဒါကျင်းနဲ့လားကိုကိုကအထုပ်ကိုလမ်းယူသည်ကျင်းနေပြီမမေတောင်းမှချင်းမရှိဘူးသွားတော့မယ်ဖေဖေနဲ့မမေကိုကြောခဲ့ပါတယ်ကိုကိုဒီကျမ်းမော်ဒူတော့ကဖေဖေနဲ့မမေကိုကြောသည်နောက်ကျွန်တော်ကိုဖိနေရင်ဆိုသည်
哥哥的你别拉给门家拉你嘞。在那里人人送你月爸妈别没骗来。哥哥你面的爱那位爸妈冒一口家特别大家的。在那个都都念着来大家的。妹妹的陪陪家长面他的。在那个阿宝的看到这拉给的。偷家家妈哥哥你爱着来没大人把家陪陪你妹妹家的哥都帮帮你的。别的妈来没有记得在那阿信看看的一张。在那都来没来的。而且那妈穿了的拉走拉的。阿西巴摩边来穿包扎皮的片。你那梦里到娘人。妹妹的阿里阳西的。站在面牙边人哥哥你面的。都过着阴山阴阳的家的。那得看那来么。来往穿牙阿西巴妈阿里阳的拉里阿西的。刚给别妈来别别来来的。第一呢找欧苏罗姆没带过的。摩边哥那看表个。像你到西里亚穿站的哥哥你交心飘身的面那个。阿姨爸妈老了真的面的压力哥哥一两年个谁都干了的。一两年的新闻人都娘个别问到的。阿姨爸妈别到他的那口的他口内这口不该为家面说心里家的。头先才能嘛西里亚到阿姨西的留着不要了的。我从毛衣别讲真的妈妈的哥哥你面的夸来家的。我家里面我从毛衣的哥哥的。到了面西亚都谁手穿夸到的。莫一脸看，哥哥穿大皮的，穿亚麻纱衣，表情不高的，只能如眼睛嘛，谁懂专业的？哥哥的，爱奶奶的嘛，伢的满意；爱的哥哥的，给爷爷的嘛嘞，咋比嘞满意？都亚瑞，你的卡卡嘛，只能如眼睛，没谁懂么？是不？一整队么，把咱谁懂亚里的没的？妹妹的，奶奶在培养班来个，培养新学，是可怜些。苏某高哥找你的培养伊，苏某高诺的没别。他现在生命强大不呀？一撇大重要伊，哥哥穿大皮袄的尼玛啥样？印度不勒着真正拉下的，佩佩过来想讲都可以。生命之家是地属于，袄的拉转来没苗领到阿美国亚的，佩佩过是该苗到表扬米属于。佩佩带领司令进来，快些古代伊白啥呀？西亚文字一撇阿木坦给尼玛咋比？得到西亚文阿米看到嘞，阿现在嘛看样西亚文字呢，你的胡属于。这库是该都大门了套下文章一篇表述亚罗米一一年一千几段只能如你给的嘛咋比得得没快夸乎听亚的一一年一千一秒过只能如快夸亚比罗米一一年嘛只能如不忘念了这个这个你拉给到一年皮亚里个没学没表来的必须面系列的只能如是该都表亚里一一年过继续也他也看你都没事我这忙急嘛嘞，哥哥你把大皮皮的，皮皮都拿上水晶呀，阿郎身边个的，我们也不买，小姑娘讲嘞，本身有个单脸准备，阿弟这家里面，哥把伊们少爷的面，我们也不着的，一个眼里头，他提把伊嘛，只能说伊都漂亮的面，皮皮都个阿卡真会修面好，皮皮的世界内加些多年面糊么的，哥哥给啥讲的，阿少爷个辛苦人，皮皮哥客家那边别钱皮的。但林使用钱来批评米西林一撇，操了当地真的当地手里，但林没有变空嘛底下的，偷钱了手里五秒不如嘞，过把人稍微偏那边，真到的开呢，快要米撇到账，谁提个米到嘞？真到若人机转开呢，三厘米收钱价，真没有谁得打米的，内账被连十个嘛，一人机都别拉那边，开呢也就你来的，表示也做比西面等些到阿卡，明年开的妹妹哥拉过你家的。来面白马照着麦芽上月白的，伢伊面那个里马什么高木个没跑别呗，冰雪几连里也呗。妹妹个这起这起转，面有味道的担心。伢的先摸些个里面表个，阿老古到了耍老的，看个他阿奶奶能爱的。俺哩没看到，没听没打开咧。你当里个伢个这片片开烟，弄呢谁人拉的？娘娘就真的个全部下面表达阿卡看的阿要啥的微微表达的但你妈没穿米的那种真的如米大度的没有保持所以没有没听到娘娘来两种色的你来个这个穿了家的嘞为啥的爱侬娘的片娘娘也这样想嘛真的如爱都变要的真的如的看侬爱白顾给的爱呢看我们对的片真的如对你家娘娘边几次都笑了给的以娘娘边几奥奶杀对家的看的不黑呀，连连片语，看完了为啥的？小口目，
ဆုလဲစင်လာထုံနောက်လှပြင်ကလျာဖူးသားစေပြုံမြင့်မြစ်သည်ဆဲစနစ်ဆဲကြောင်းနှစ်တွင်မြမဲထင်လူရွှွှွှွန်နုခဲ့ပြီမြရည်ကြောစင်လဲလက်ရှင်၍ခတ်သိန်းကလျာရှုပ်ဝဲတာခဲ့ပြီပရုံးခေရှားရွှေမျက်မှောင်ကောတခဲ့သူကိုနီဟန်ကြောစာပြုလိုက်ပြီခိုင်ပါတွင်ကျွန်တော်ကအတမပြုတ်ပဲရှိလိုက်သည်ခိုင်ကအတမောကြီး၍ပြုံးတော်လေ မြတ်သားပြတော်မျိုးလုံးများ၌မျက်ရည်တော်ဝဲနေသည်ခိုင်ရောက်နေလာကြပြီလားမောင်ဆော့ဆော့ပြန်ခဲ့မလို့ပဲလူကြီးတွေကကြာနေလို့ကျွန်တော်ကခိုင်ပြီးတွင်ဝင်ထိုင်သည်ခိုင်ကဘေးတစ်ဖက်သို့မတိမတာရွှေ့လိုက်သည်ကိုကျွန်တော်သတိပြုမိသည်ခိုင်ဝမ်းနေလားခိုင်ကချက်ချင်းမပြေကျွန်တော်ကိုလည်းမကြည့်ပဲရှေးသူငေးဆိုင်ပြီးအတန်းကြာမှမေးသည်မောင်ကမောင်ဝမ်းနေတာပေါ့ဒါပေမဲ့မောင်တို့ခိုင်တို့ကအကြကြီ
ဒီလိုထင်သလားမောင်ထင်တာမဟုတ်ဘူးအမှန်ကိုပြောတာခိုင်ကတဲ့တဲ့ရဲ့ဒီခိုင်ဘာကြောင့်ရဲတာလဲဩမောင်ပြောတာကိုသဘောကျလို့ပေါ့မောင်ပြောတာမှာဘာရဲစရာကောင်းလို့လဲမောင်ကမောင်ဖြစ်ချင်တာတွေပြောနေတာကိုလောကကြီးမှာဖြစ်ချင်တာတွေပဲတော့မှဖြစ်မလာဘူးမဖြစ်ချင်တာတွေကသာဖြစ်လာတာခိုင်ကအားရင်အားငယ်တတာပဲဖြစ်ချင်တာဟာဖြစ်ရမှာပေါ့ဘာလို့မဖြစ်ရမှာလဲကံကြမ္မာဆိုတာလူလုပ်တာပဲကိုဖြစ်ချင်တာကိုကိုလုပ်ယူလို့ရတယ်ခိုင်ကနာကြီးပြုံးလေးပြုံးလိုက်ပြီးပြန်ချေ၏ဖြစ်ချင်တာဖြစ်နိုင်လေဆိုရင်တော့ဘာဖြစ်လို့အခုမောင်တို့ပြောင်းရတဲ့မပြောင်းရအောင်မောင်တတ်နိုင်သလားမပြောင်းရအောင်တော့မတတ်နိုင်ဘူးပေါ့ဒါပေမဲ့ဒီပြန်ပြောင်းရအောင်တော့တတ်နိုင်တယ်မောင်တော့မဟုတ်ဘူးလေဖေဖေတတ်နိုင်တယ်အေးမောင်တတ်နိုင်တာတခုရှိတယ်ຫນွေຈောင်းဖေးရဲ့တိုင်းမောင်ဒီကိုပြန်လာခဲ့မယ်ခိုင်ဒီမပြုံးမရဖြစ်လှည့်၍ကျွန်တော်ကိုစူးစိုက်ကြည့်သည်ခိုင်စူးစိုက်ကြည့်ဒီမှာကျွန်တော်မျက်လုံးများကိုဖြည့်၏ခိုင်ဘာလို့မောင်ဒီလိုကြည့်ရလဲထိုခါကျမှခိုင်ဒီအသာရပြုံးသည်ဩခိုင်ကတော့မောင်ကအားရင်အားငယ်နေရပဲလို့ပြောတယ်မောင်ကတော့အားရင်အားတက်နေတာပဲကျွန်တော်ဒီခိုင်ဝေဖန်ချက်ကိုမိတို့ပြန်ဖြေရမှမသိတဲ့ဖြင့်ခိုင်လက်ကလေးများကိုသာချင်မိသည်ခိုင်လက်ဘွားတစ်ခုမှဆုတ်ထား၍အတွင်း၌တစုံတရာရှိသည်ဟုထင်ခိုင်လက်ထဲကပါလဲခိုင်ကနူးညံ့နေရသောသူ့လက်ဘွားကလေးကိုဖွင့်ပြသည်ခိုင်လက်ဘွားလေးပေါ်၌ဆွေတော်ရဲ့ချောက်တရွက်ကိုတွေ့ရသည်ဆွေတော်ရဲ့နလာသည်လက်ပြားတောင်ပိတ်သည်နှင့်ပူကက်လျက်ရှိသည်ကျွန်တော်ကဆွေတော်ရဲ့ကလေးကိုယူလိုက်ပြီးပြောသည်ဒီမှာကြည့်စမ်းခိုင်ဆွေတော်ရက်ဟာဘလောက်ထူဆန်းသလဲတရက်ထဆိုပေမဲ့နှစ်လွှာရှိတယ်ခိုင်နဲ့မောင်ဟာလည်းဆွေတော်နှစ်ရွာနှစ်လွှာလိုပဲခွဲလို့မရဘူးမောင်တို့ဘယ်တော့မှမကွဲဘူးကျွန်တော်စကားကြောင့်ခိုင်မျက်နှာလေးမှာလဲလာသည်ပြုံရင်မျက်လုံးများကထူဆန်းသောရောင်ကျဲ့အပြည့်ဖြင့်ကျွန်တော်ကိုပြန်ကြည့်သည်ကျွန်တော်ကဆွေတော်ရက်ကလေးကိုခိုင်၏လက်ဘွားအတွင်သို့ပြန်ထည့်ပေးပြီးဆုပ်ထားသည်ကျွန်တော်လက်များကခိုင်လက်ကလေးကိုမလုံးမီဒီစင်ပါလားအစာဖြစ်သည်ဖြင့်နေမုံတို့ညနေဝဲဝင်နေသည်လိုင်းထနေသောထောင်များကမူထံမှာမြရာချုံဘူးတို့ကစိမ့်ရင်မောင်းနေ၏ဝင်းလူစဲနေရာမှာမိုင်းပြနေရကစိုက်ဘော်ရီစီရီတော်ကြီးမှာမိုင်းညို့စွာဆန်နေတော်မူ၏လေဝဲဝဲတော်ပန်တို့၏ရင်းနှက်များမှွေးပြက်လာကိုင်းစီရီတော်ထံမှာညောင်ရွက်ခတ်တန်ခေါင်းလောင်းတန်များကိုလွမ်းဆုပ်ခွဲကြားနေရ၏တဲဦးလက်ကိုတဲဦးဆုပ်ကခိုင်နှင့်ကျွန်တော်ငိမ့်နေကိုင်းရရတော်ကိုဖြတ်၍လူငယ်တဦးလျှောက်လာသည်ငိမ့်မောင်ဖြစ်၏ကျွန်တော်ကခိုင်လက်ကလေးကိုလွတ်ပြီးဆိုသည်ဟောဟိုမှာငိမ့်မောင်လာနေပြီခိုင်မောင်သွားပြီမဲငိမ့်မောင်ရှိသေးတာပဲငိမ့်မောင်ကလည်းမောက်လိုပဲခိုင်ကိုတိတ်ချစ်တာပဲမဟုတ်လားငိမ့်မောင်ဒီကျွန်တော်နဲ့ခိုင်အားပြုံးကြည့်ရင်လျှောက်လာသည်ခိုင်ကငိမ့်မောင်ကိုမကြည့်ပဲလက်တွင်းမှာဆွေတော်ရက်ကလေးများကိုသာစူးစိုက်ကြည့်နေသည်ဆွေတော်ရက်၌သုံးလောက်မရှိနှစ်လွှာသာရှိသည်လေတကားနှစ်လွှာသာရှိသည်တကားနောက်တနေ့၌ခိုင်တို့အိမ်သားများကကျွန်တော်တို့တင်မောစိတ်တို့လိုက်ဖို့နှုတ်ဆက်ကြသည်တင်မောကြီးထွက်တော်သည့်အထိခိုင်တို့ကလက်ပြနှုတ်ဆက်လျက်ကြံ့ရသည်ကျွန်တော်တို့ကလည်းဇင်းရောင်းငတ်တို့ဝဲကပြန်လာနေသောပထမတန်ပပင်းနေဝါများမှလက်ပြန်ကြသည်ကုန်းပေါင်းပေါ်မှအတီးတီးလက်ပြနှုတ်ဆက်နေသူများအနက်မြိုင်ခိုင်နှင့်လှိုင်တို့သည်အထူးပေါ်လွင်ထင်ရှားနေသည်အပြူဖားဖားပြေသောမြိုင်ကချောမောလာသည်ကာဝင်စိမ့်ပြလေးနှင့်လှိုင်ကလည်းချစ်စပွဲအတီးရှိသည်တို့ရတွင်သူတို့နောက်အလဲမှာခိုင်သည်အထင်ရှင်ဆုံးဖြစ်သည်မျက်ရည်များကိုမထိနိုင်သောမမေကပြတင်းဝါမခါကထွက်တော်သည်ဖြင့်ဖေဖေလိုက်တော်သည်ပြတင်းဝါ၌ကျွန်တော်နှင့်ဒေါ်စာဦးကြည်သာကြံ့ရသည်ဒေါ်လေးသည်လက်တစ်ဖက်ကခါရန်နှုတ်ဆက်ရင်းလက်တစ်ဖက်ကမျက်ရည်တုပ်လျက်ငိုတန်ပါကြီးနှင့်ပြောသည်မြန်ရင်ခိုင်ရင်
လာရဲကိုဒေါ်လေးတိတ်အောင်မိတာပဲခိုင်ကိုဒေါ်လေးအလွန်ဆုံးမင်းကြည့်စမ်းအားလုံးထဲမှာခိုင်ကလှဆုံးမင်းမို့လားဒေါ်လေးမောင်ပြောတာပဲခိုင်လုံးရဲ့မွေးလို့တစ်ခိုင်လုံးမှာခိုင်မွေးဆုံးမင်းသိလားမောင်အိုးမောင်မဖះဖះကြီးမောင်ငူနေတယ်အပိုင်းသုံးဆက်ချဒီတောင်ရံဝင်စောင်းဆိုလင်းနှင်းတွေဝေး၍နှွေတိုင်ကမြူဆိုင်တတ်သောစကိုင်းတောင်ရင်စီခိုဝင်မိနာရခြင်းသည်ကျွန်တော်ဘဝအတွက်ကန္နာတခံရှက်ခြင်းမြည်ခဲ့ပါသည်ပြန်လည်တွေးလျင်ငယ်စဉ်ကလေးဘဝကျုံသမျှတို့မှနှင်းပမာဝေးကမြူပမာဆိုင်သောအချိန်တင်နာ၏နောက်ဆွယ်ဝဲမပြောက်ပြဲသည့်တိုင်ချင်းဝဝထွေပြလျက်အိမ်မက်ပေလာထင်မှရသည်ဖြစ်လို့ဒီသာရှိ၍ဖြစ်လို့ဒီမှာလဲဖြစ်လာရသည်ဟုတိမဲ့ယုံမသောကလေးဘဝကာလများသည်စင်စင်အိမ်မက်မနေခြင်းသာဖြစ်ပါ၏လူဘဝဟူသည်ဇောဆန္ဒစိတ်အကြိုင်အလိုက်တင်အခွင့်ရှာမရလေသည်အိမ်မက်မဟုတ်မှန်လွမ်းခွေကောင်းသောထိုတဆောင်းမှစတင်ကကျွန်တော်သိမြင်ခဲ့ရသည်စကိုင်းကန္နာလိုက်၌ကျွန်တော်တို့အစိုးရအင်ဂျီတရင်ရသည်ခြံကြီးမှလည်းကျယ်ဝန်းပါ၏မြင်မာဝေသည်သောတစ်ပင်ကြီးများပေါရာဖြစ်သည်ဖြင့်အရေးအဝါသာလည်းကောင်းသည်အိမ်ရှိမှလှမ်းမြုံမြင်ရသောတောင်ထွန်းစာမြစ်အရာကြီးရှုခင်းမှလည်းချီနူးဝယ်ရှိလာသည်တရက်တရာတွင်သစိမ့်သာဖြစ်နေသေးသောကျွန်တော်အတွက်မူအနှဲငယ်စိတ်သုံးသုံးရှိနေသည်တစ်ပင်ကြီးများသည်အမှန်မြင်မာသည့်ထက်ပိုမြင်မာသည့်ထင်ရကားကျွန်တော်ကိုယ်နိုင်မှလည်းနေချင်းညချင်းတင်းငဲ့သွားသည်ဟုမှတ်ရ၏ယခုနေတော့အင်ကြီးမှာတန်လီအိမ်များလောက်သာရှိတော်လဲအစမတန်ပုံမိုးချဲဝန်းသည်ဟုလည်းထင်ရမိသည်အင်သူအင်သာတက်ဦးများပိုရောက်မသွားတော်လဲအတိုင်းဝိုင်းမှာကျွန်တော်စိတ်တွင်ငဲနေသည်စကိုင်းထန်ထန်ကြောင့်ဒီ၌ဆက်နေရန်စီစဉ်ထားတော်လဲရောက်စားဖြစ်သည်ဖြင့်ဖေဖေမအားရကကြောင်မအပ်ရသေးသောကြောင့်ကျွန်တော်မှအားလက်နေသည်ပီယာနိုကြီးကိုယူလာခဲ့သည်ဖြင့်ဂီတသည်ကျွန်တော်အတွက်အဖို့ဖြစ်မည်ဖြစ်နေသည်ပီယာနိုခုံ၌ထိုင်ရင်တောင်းဦးပေါ်စားအရာဝရီမြစ်ကြီးကိုငေး၍ရမုံနာပတ်ပြိုကိုဆိုတီးရသည်မှာအရသာရှိလာသည်အရသာဆိုသည်မှာဆွေးမြင့်မြင့်နိုင်တော်လဲညဉ့်ညဉ့်ညံတက်တက်တသာစိတ်တစဝင်စနာပင်ဖြစ်ပါ၏တောင်ရံမှာမောင်နှံငတ်တို့လဲချင်းရှက်ပါလို့နှဲပြော်စမ်းဆွေးစိတ်ပူပန်ကျင်ဘူးမဲ့သူတို့ဝဲကပြန်နေဒီတောင်ရံကမခွာရက်တဲ့ကြံခက်လို့ပန်းထိုတေးကိုဆုံမိတိုင်းရှင်မာလှိုက်လိုက်လာသည်ငိုရွေးပင်ရှိုက်လိုက်ခြင်းသည်ရှိုက်ခြင်းပင်မဲငိုရံကမလွယ်ခိုင်ကိုလွမ်းပါသည်ညိုင်ကိုလည်းလွမ်းပါသည်ကုကုကိုလည်းအောင်းနေပါသည်လှိုင်းနေငိမ့်မောင်ကိုလည်းမမေ့နိုင်တယ်လီမျိုးတစ်မျိုးလုံးကိုပင်တတိယမဆုံးရှိမိသည်ညနေဆောင်တွင်တောင်ပြင်သို့ကျွန်တော်တို့ဦးတဲ့ဆင်းသွားသည်ပင်စီလုံးပတ်လူနှစ်ဖက်ခန့်ရှိ၍အရွယ်တိတ်သည်စိတ်စိတ်သမျှအဝန်းကျဲသောမင်းစီပင်ကြီးကိုပင်ရှိန်မမြစ်ပင်ကိုငဲမိသည်မြည်ရေကိုဆန်၍ပင်ပန်းကြီးစွာခုတ်တက်နေသောတင်မောငယ်တို့၏ဆက်တန်းကျဲဝန်းသောပတ်ဝန်းကျင်၌တဲတဲတုံတုံထွက်ပေါ်နေသည်ကုတ်ကလန်တောင်ကိုလှဲ့စေဖြစ်သည်ဖြင့်ရေစုံရေစံဝဲရွှေလျာလွင့်ကျသောလှေကြီးများ၏ရွက်တို့သည်တစ်ဖက်ကန်အင်းဝစီမှညုံမိုင်းပြည်သည်တဲ့အောင်တော်တန်းတို့ကိုဖြတ်ခါတရရိတ်နဲ့ခရီးနေကြနေသည်တောင်တန်းထပိုမိုင်းကတော်တန်းထပိုရင့်သောရှမ်းတောင်မြင့်သည်သာအဝေးလေအိမ်ကြီးကြီးစာဖြင့်မလုံမရှားတွေ့တန်းဝစ်စင်နေသည်ကျွန်တော်သည်အိမ်ကြီးကြီးသောရှမ်းတောင်မြင့်ကိုထူထူဆန်းဆန်းအားကျမနာလိုဖြစ်မိသည်တည်ငြိမ်သည်ဖြင့်အားကျမိသည်ကွဲကွာခြင်းလွမ်းဆွခြင်းဖြင့်တုန်လှုပ်နေသောလူဘဝအလဲဝဲလူငယ်သားသားများသာရှိသည်သောကျွန်တော်ကိုပင်မထောက်မညာတိတ်ခါအပြည့်ဖြင့်ဝင်းဝါနိုင်လုံးသောကြောင့်မနာလိုဖြစ်မိသည်အေယာဝရီမြည်ရည်သည်သာရှင်တန်လျက်ဖော်ခေါ်ဖော်ရွှေသည်ဖိတ်ခေါ်ဖော်ရွှေသည်လူကြီးလူငယ်အဖော်တသိန်းသည်နေမင်းဒီစာနှင်းဝေဖြာသည်ညနေခင်း၌ရေစင်ကြိုကြသည်မြည်ရည်ရင်တကျော်လေတွုံတွင်မျောလိုက်ရလျင်တန်လင်းကျုံမှမွေးနှံစံမြရာမြည်တို့အလွမ်းပြေရောက်လေလိမ့်မည်ထင်သည်ကိုကမရောက်နိုင်တော့လဲတစ်ခေါက်တစ်ခါတူလင်လာပိုင်မြောက်တော့အေယာဝရီမြကန်းတလျှောက်မြောက်တို့တူနီတောင်စီမကွဲရွှေဟင်းသာမောင်နှံငန်းနေတော့လေချင်းရှက်နယ်နွဲကစံလီသည်ဤတောင်ရံဖန်လာသည့်အလွမ်းဆက်ကိုဘယ်မမြင်ဆွေးရည်တို့လည်းရေးရည်မြမထင်အိမ်မက်တို့သာဖြစ်ပါ၏ကြံရည်လေးပြီဖြစ်တော့ကျွန်တော်ဤဆယ်နှစ်
ဆယ်ကျော်နှစ်မှာနောက်ဆုံးအိမ်မတူတာဖြစ်ပါလေ၏ကျွန်တော်အိမ်မတူမှာတောင်ပင်လေဆုံးရှိတစ်ခုတော့လွမ်းဖွယ်ခြင်းမျိုးပေါက်ကွဲမှုမိခိုးလိုက်များနဲ့အတူခြေတုံပြောက်ဆုံးခဲ့ရသည်ကျွန်တော်တို့စကားရောက်ပြီးငါညာလုံမြောက်တော့တန်တန်နဲ့ချောင်ကိုရလေးစက်တခုနဲ့ဒီဇင်ဘာ၈ရက်တွင်တကဘာလုံးနဲ့မြန်မာတက်မိတောင်လုံးအုံးကြွကြွဖြစ်စေသည့်ကြောင်းမပွေတဲ့ရင်ကြီးကြီးရဲ့ပေါ်ထွ
要帮着打开的。本来是干嘛包括带路的，你妈比八位阿沙大姐知道，可把神秘顾问拉喊过你俩看的。对面的门苗苗无端路的骗来的哩，是骗啥人骗的下路的？娃的骗钱一样，这边路有的阿哥没找奈户，兄弟路个兄弟家的。新加坡看得见吗？没表面难到，工业里四十公斤一片南美做拉的，要么民族个比你下路个也用尽不是。这边阿拉个庙公的家的，一堵路段只能来把的。这边文明应该少米一点个么好，这边庙里阿住哥哥娃拉米个庙米真撇的，哥哥罗拉里留来一样米么好了。庙旁内红家个庙上正庙拍家的。李江远家个也来见家的，南美籍南安裔的妈咪阿潘看家也的过来买米衣。这是晚上东园那段员工帮着看家的，李江安年个拿不来家都，苗都苗大帮着这边一帮人。是等那等着个没修没拉带送家也的人家个，谁没钱没回家也的，这老弟开路一转谁不迷的，是偏连单连 BOC 机拆个，帮着看家米，胡到是家个没样的的。妹妹家里安装水布的，随便扒拉到，这真的颜色阿艳来。你阿米家公庙过园来变的真的，佩佩家的阿亲那个上几眼表的，这个庙呢，这个长有多，相公妈相对两家都妙。你们谁娘们谁这块块要哪家的？都罗那住这真庙中来扒拉到的平。有阿爸妈太亮的家亲的家的，佩外甥阿艳那群南美几两到别的下头伊，新加坡看得起吗？这边来都炸多少的？这个是相对来说不明了的，相对来说的呢，这些在公园面的嘛个，所以啊，也是这面边扒拉的，这出个这个女没人，没有没人，都要一起杀大家的。这个门的里面有人，你也安南边旮旯识别，这有识别呢，别在那里，识别到的车辆的庙，也要没一查，没得毛肉片，庙牌都杀断的家的，都如幺里啊一转，照妖个弯腰个路，别难进去的。佩佩的，阿龙阿龙娘内的家嘛，阿爷知道双片家的姑查来的，单脸都没变，是个女妹三厘米胡一。佩佩先别帮忙，单脸都变尖的，西欧西亚都高个大嘴牙幺厘米，应该来做嘛？尼玛比个手画鼻眼的家的片，这边呢尼玛比个阿面的秘密，昂呢阿吃尼玛比，加些阿啥片的秘密好多张，单脸嘛阿妈西部人阿张么是，单片么尼玛的片里头。是家干了一转，是该长油车，龙中水车也到，这车里啊，没米。头张是该里面，三年人送别钱便宜，陪陪着给妈买衣。么家米转，阿叔也有面，阿他面妈比多，水平拉家的。应该来着，这有这走嘞，工厂上一的单片，苗块多，阿什么片，手快拉你家的。买了过年那转，相互家长家也的。见到肉嘞，苗包人们的肉呗，是该长油时，几乎将来抢到，变水来的。佩佩的，是该都养你的妈妈家的到嘞。南美洲西亚维州皮岛长的长，是该长来不把米把面拉扯开来个，路人看到孤独上路西地家的长，长嘛西亚罗的。谁也看佩亚布拉生个来个，佩佩如西亚人的妈人撇开生个的长，一张面长这边老妈，可能拉扎都阿爸，别讲你到是该长有人见到容易啊见撇来的。一年女个张伟莲带领苗族变米户，正到开里的苗，得一家偏里的。一到手里，些老苗个乱摸着大人，刚送开阿的户，正到们手里，来来来来，乱摸着大男人一转，正到大妈们嘴里的。人生里阿多偏偏苗个，辛苦人一转那些人一转，米都苗阿超白么标，天然中龙会苗的偏里伊，正到如在开江水，识别苗嘛。前给些顾面的这么一这么在地过没修没啦看来家家的顾面的这么样的没得了没哈面目的几个呗偏西路一样站家的的没得了等下肉肉到达那一样出院陪阿几个阿达被嘎怪苦干米比较好看吗
Then all the shoyadi. Shakinga, time be better at Jango, Sanaida, Drebudi, Joshimianaida, Mibudi, Jacomu, Godre, Joyabidi, Yakana, Quil danogo, a daya with Jayadi. Away yasima, the damiago, Pakwa danodi, Migo don't say, Botra ladadi, Toka munai, lamedri, Mamanido, Gangi mina kamai. Mida, Milianodi, say chow chaway, trouble ladadi. Payasale then, Dada. Wejado, Dangaro, Ashimye. Dilashin, Durumiado e, Raytan Chuchupi, Tomo Ado, Genoro e, Sagai Tang Yodida, Ejakabalo Nai, Yenyamu Shidongida, who, Tamayadi. Mimiga Mu, Shayakinga, Mapiakedo. Nisba, Payawe Pujingo, Pume Pudi, Shakinga, Mocholi, Aye Ayawi, Payashikopino, Dosa Ujiga, Shakumu, Mamma Payashiko Yonamaga. Gono Badigo, Tanya the town, Say Disoe. Parisa Bida, Pega, Tinui, Jala di Matido, Tialingago, Tani Tanapi, Chupada Didi. Tosauji Yuto, Tialingai, a debego, Genonamale. Genonale diga, Tosauji, Sepianga Jeme, Piedi. A janga, Tosauji di, Nepamiazo, Sekau Yu, Mapio Piagedo. Gajitoma, Saya Bongo, Geno Apio Piadi. Toche Nai, Tosauji e, Gajitoma Sai Bondi, Geno Adra, Masano. Gajitoma, a song song die out, Kabasego, Gordon Yemi, Jonya Lido Jami, Piabai. Mila Diani, Mandalin Mujadi. Ina Wainai, Miao Pesiwe, Daiwemia, Shigong, Shimi Pidoli. Mandalin Sagaima Sayue, Alpe Dalcha. A chinny bomber and die, Bian Pilayue, Ocho Yido, Bian Sagadi. Eari Mietrenile, Tinshu Dapin Lodo. Seven Modomia, Santa Ladigo, Nisin Duniadi. The Kataya, Chekinga, Eari Gomni by, Midi Mojido, Santa Laya, Ute Dre, Townlandi the Woman Pian Shi, Kamo Bodre, Silly Jinkan, Pialia, Laibalado, Bamalola, Damaro Damiagole, Juyadi, Bama Pidi, the Gay Lola Bilo, Bamalola, Damaro, Bo Amya, Sagando, Jala Jadi, Gugomu, Bomala, Damaro Bomyama, Gugomism Yapi the Pier, Pipigo La Dujadi, Duro Tama, the other Pier. Gugu di, Shaku Aka, COC Tanare, Bomuto Pianidi. Dawim Yajang, Shangong Nuna, Jayedi Sui. Gugu Yamala Dole, Gugu Matima Piao Shijang, the other pin. Genoro Dailo, Wanda Jadi. Pajamadi, Pibiga, the Kento, Uzi di Sudo, Po Soyala Auto, Yamawi. Dadamia, Sakai Dama, Sipimia. Shahatangamiane, Johnny Chosama, Luna Miagula Yue, Seguda Benidi. Tanguya Liza Nagune, Sola Adrenai. Japan Sitina Badi Job, January Idadi, Baho Ocho Yi Gomini Puezi Jang Jenyadi, To Gomini Yi Kansanga, Tauda Bamo Piedi. Janam Yasi Ledadi, Nezinga Sugedo, Pamo Pauduga Shodano, Boma Botigo Topo, Dino Bidamiane Toopo, Hudi Tachingo Amayanidi, Shaku Tosinga Segedo, Tauda Bamo di Paja Bamabi Ashentaki, Anashin Pikaya Lidani. Solama Gomi, General Chaldo, Gugu Pianya Ladi. Gugu di Asaya, Japan Sin Unifango, Witadi. Japan Sin Unifama, Buguado, Japan Yane, Timagandole. Shiliado Yashidi, Gugone, Elonite, who general Timidi. Tonsa and I, Mimiga, Tridolono, Tridabung Yompi, Mamona Mabana, Tamehi, Chapiodi. Shakinga, Gugu Tama, Bono Huda, Zayagedo. Genodi, Jaku Aka, Godre, Taiwan Yago, Nana Chucho Midi, Gugu Gale, Julia, Miauris Jama Zayu, a Daisy Chimbiadi, Genone, Saka Gaunizi, Nyasa Tawan Wan Jama, Gugu di Pippi Mimirogo, Gui Kuraki Samyaja, Pio Guinadi, Mimiga, Gugu go to Chesai Gibi, Mei, Ta, Tali Mayo Dila, Gugu Gale, Amigo to Chapian Gibi, Mabiomi, Piedi, Jawara Mimi, Umiaburo, Genoro Imabe, Shini Jadi. General Ingo, Ganga Sasha Tabare, Biro, Utomangi Gule, General Eri Emabe Tagere, Genoga, Wimpiamidi, Utomangiga, Gugune, Betty Lidele, Julia Tibo, Akuro, Adagira Mo, Daga Tolabi, Mimiga, Samidi, Nyayoni Gaviella, E. Jane Mu, Gugu Gabioni, Mimi Bago Solo Nidigo, the Bob Bauyan, Shoshonana, Bianpidi, Mimi Trimala, Nigan Wayabia, Gay Cinebola. Mimiga, same as Uelia, Gugu go, Miss Antodi. Pepega mu, genei. Alimatido, Genogada, Taya Wimidi. Guguga, Nyayu Jumulo Hola. Pau the Bojadimidi, Gugu di Tamedi Yedi.
ชูมาบอกมาอย่าทำไมไม่เอาครูมีอยู่ในเดียวเห็นบ้าพี่ลูกบ้าพี่ลูกเลยสุราโกโก้ร้องอาเสด็จสุราโกว่าโกมาไปมูที่เราตุ้มยาตาตุ้มกุเลยมาไปเช่นเดียวโกโก้สกาโกจันโนน่าเลี้ยงน้องเชิดีอดีตเป็นเราอดีตจะมาบ้าเพื่อไปกับเนี่ยนะพูดตะขาเวมีดีจันเนี่ยอินทารีโอนี่กังเหรอกุเลี้ยงยาบุกาโรเนเน่ชูจาร์เลยประชาชีจะเช่นเนี่ยเพื่อไปจันเนี่ยดูเรื่องอารมณ์อารมณ์นี่กังมาเลยโอ้ใครงาเราไม่เอาตัวเดียวจะเอาเปลี่ยนอะไร
young sissy pin, geno, wangi jalia. Geno di, and hanging shadow the pin, kind young summy genole, mamido, tamina, nguliarodi. Tamisa vido a car, a mini tosau. Mamis anuga, mibo jangai, densi jayedi. Pepe nikuga, eh? A mamma, say ya, say ya, porashi, Pepe sajigan drindo, window jadi. Genoga, light on me genole, mimiga, lenta midi. Ma, Pepe name me, Pepe nikugo. Lulu lele, Zagabio was it? Ma, Usinusi, Pippi, Canada Lebo. Usinsudima, Generosi Aro e, let her go to the bar pity. Puemima, Upina dami pity. Adoga, Upina Huda, Kojadi. Usintando Dolly, Zagagang Yi, Mojo me. Mimi Dami Echaya, Kukuru Zagabio Yado, Genomadoa, Mandidi. Come on, Mimi. Ma, Usinusi Domadoa, Mount Camabe, Ma, Santa Pepame. Genot can I? Genot Kama, say out an ishidi. Piano jihole, e can I be tadi. Genodi, a canado lagadi. Piano dijin say machi. Sapa mi janole, mepache. Ea red lay, a drain a chamidi. Siji bibilo. Ingle dre, so do I be pitapi. Siji bibi chamidi. Yama bijile, lula bilo. Kukuru, piano lagabi pitapi, lula biti. Toyari, kukuzagaja, genosa ma, sanusan of pinidi. Sita wadi, kukuguma by the pin. Guguga, Miango, Lamatanide, who sodi. Miango, Gugu chitti man, genodidi. Mianga, Gugu chimale, genodidi. Chitali, Mimayu Jabuda, shidi. Paja, Miu Jadi dani. Guguru Kansa, Taki Ansan, Bodhisa male, Lubio Hudiadi. Tu male, chitu machili the law. Shijene shimi, Mishijene, Nimi. Durodi, chitu nimi basumiata. Daimigo, Bo chitadumia, pity. Durogo, Daimiga da bani. The chave du gama, ma bai. Sosoga, gogo biola sakare, li de beda, shini lemi hu, geno gauchamidi. Senza ye, pile the pin, geno megane, a biodadi. Lano do aka, outaga milo, miyam shido. Abodama, zagata miaguda, zayadi. Techi, ninkong at the miaga, bientadi. Zagalo miaga mu, magwe. Geno di, chidan poninga, abodado, jacadi. Dema jelando, a petanjigo, zayadi. Eh, Pawebe, Namio, Namuita daga, Biora, Namio, Mayona, Makanji Muhi. Gogo Adamu, Majaya, Pepe Adana, Piantoladi. E. Janumu, Maora Dole, Digazwa, Mani Zepi. Meno, Pomojo, ye, Jinja Jagunga, Paya Barigua. Eli, Mimbiodrobe, Tane, Dojuga, Jinja Kainabe, Tawazo, Tabime, Tariga, Paribele. Sagadamia yadabi, Sayadiago, Puendan, Adamia, Zayadi. Pipe then, Toladi. De, Yamanangama, Shine. Ditto, Tatu, Asashido, the Bawa Bissimiane, Selling Ashidi, Akono Hudamia, Senegala, Adrain, Japanga, Gayumi. Ne, Japan goes in Bissimiane, Japan, Shuria, Gombissimiadi, Sangane Adrain, Yamanangado, Akoa Gamashibe, Jendu Nanziami, Togala Adrain. A gaudo tanago, Japanga, Ochomi. Do Yamananga adrena, Jason no Japanda u adra, Yamaga, Yoji, dono biami. Pipiga, sepapianidi. Achamiaga, mialadi. Linga, conishi. Go. Asha sepweji, Mabiso di mia, galabello. Japan lana ganda damiago, Yamamiaga, dreamuyami. Haha, hold the he. Era, lulay soino, minu lulayha, shui sing lulaywe, gangwa, take gang. Deurega, Puresura, Conchama, Mibure Yago, Tegang, Aji Gang. Now Sonsagagomu, Pepe di Dota de Chipin, so e. Pepe Dota Trotigomu, de Jamia, Majombudo, Genoma, alone, Dong Long Midi. Gugoi, Adao di, Jinjinza, Traboladi. Pepe Majinatao, Genona Levare. Pepe Rimagau, Debilonga, Majinabu, Genoro Pujole, Majinabu, Pomuri Buri, Ajadi. Jevo relay, Majinabu, General Majinabu. Pepe dama, badama, trouble mala. Gugugada, sabio e.
ဖေဖေကဖက်စစ်ကိုမုန်းနေကျွန်တော်တို့အားလုံးလည်းမုန်းနေဖက်စစ်ဂျပန်အကြောင်းကိုအတွင်းသည့်လက်ခံလက်တွေ့ခံရတဲ့ကျွန်တော်တို့ကပုံမုန်းဝင်ထင်းနေဘယ်နဲ့လဲဖေဖေထံမှာအဖြေပုံမလားဖေဖေပြောတဲ့ရွှေရည်စိန်လွတ်လပ်ရေးဆိုတာကိုကျွန်တော်မငင်းပါဘူးလွတ်လပ်ရေးဆိုတာသူများပေးလို့ရယူထုံးစံမရှိဘူးကို့ဘာသာကိုစူးစမ်းယူမှရမယ်ဒါတော့ဖေဖေသိပြီပဲကျွန်တော်တို့ဘူချုပ်လည်းခဏခဏပြောနေတာပဲတခုတော့ရှိတယ်ကျွန်တော်တို့ရဲ့လွတ်လပ်ရေးတိုက်ပွဲဟာအခုမှနေတိုင်းပြိုးရုံအပြိုထွက်ရုံပဲရှိသေးတယ်ဇက်ကဘယ်တော့တိမ်မှန်းမသိဘူးတွေးတဲ့အသက်တွေမျက်ရည်တွေကြာပြီးလွမ်းကန်းကိုတော့ဖျက်ရအောင်မင်းဒါပေမဲ့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဆက်သွားမယ်ဖေဖေအတန်းပေါ်မလားကိုကိုအတန်းလည်းရှက်သွား၏အားလုံးတိတ်ဆိတ်နေတတ်နေသည်ကျွန်တော်ကခြေပြားထောက်၍အောက်ထပ်သို့ပြန်ဆင်းလာခဲ့သည်ကျွန်တော်အောက်ထပ်သို့ပြန်ရောက်သည်မှာအချိန်မီပင်ဖြစ်သည်အပေါ်မှာခြေတံကြရသည်ကျွန်တော်ကအိမ်နေမပြတ်ဟန်ဆောင်၍ပီယာနိုကိုအတန်းအုပ်၍တီးနေလိုက်သည်လက်ကြရာတီးသည့်မို့မရည်ရွယ်ပဲရွှေပြည်တော်ဒီကိုတီးမိလျက်သားရှိနေပါ၏ရွှေပြည်တော်ဒီမောင်မဲဒူညီမြန်ဘဲဝဲမန်းမလန်းနိုင်မီမလန်းနိုင်မီညင်ညင်ညီခင်းပါလို့တဲငွေပြန်တဲငွေပြန်ပိကိုကိုကကျွန်တော်နာလာရသဖြင့်ကျွန်တော်ကလည်းပီယာနိုကိုဆက်မတီးပဲမော်ကြည့်မိသည်ကိုကိုကပြုံးပြသည်ကိုကိုအပြုံးမှာမလိုက်လဲလှသည်ကိုကျွန်တော်အသိဆုံးဖြစ်သည်ကိုကိုပီယာနိုတီးအောင်မလားကျွန်တော်ကနေရဖဲပင်းရင်မိသည်ကိုကိုကမတီးချင်ပါဘူးမောင်ဒါတဲ့မောင်ကိုကိုနဲ့လမ်းလျှောက်မလားကိုကိုနဲ့အတူလမ်းလျှောက်ရခြင်းကိုကျွန်တော်ကအထူးခွင့်ရတဲ့အဖြစ်မှတ်ယူထားသူဖြစ်သည်ထို့ကြောင့်မဆိုင်မတွာပဲကိုကိုလမောင်ကြီးကိုတွေ့လျက်ကျွန်တော်လိုက်ခဲ့ပါသည်စကိုင်းတောင်ရိုးကိုမြူရိုဝေးလျက်ရှိသည်ကောင်းငင်နိုင်မှုတိမ်မဲလို့မရှိသည်ခရီးကျူသောတင်ပြပြတရိုက်တာလာဝန်ငွေလာဝန်ကိုပုတ်တိုက်ဖြတ်တန်းနေကြသည်ကျွန်တော်တို့ကြောင့်နဲ့မျက်စိတ်မှာမဝေးကျွန်တော်တို့ညီကိုသည်စီတန်းပေါက်နေသောအရက်ဝင်မြိုင်သည်တရုတ်စကားပင်ကြီးများအောင်မှဖြတ်၍တရက်ပင်စိမ့်သို့ရှောက်လာကြသည်မြေကန်းဆက်ကြောက်ဆောင်တစ်ခု၌ကျွန်တော်ကဝင်ထိုင်သည်ကိုကိုကမမကြီးရက်၍မြစ်ပင်ကိုငဲကြည့်နေသည်ငွေလာရအောင်တွင်မြည့်ရင်သည်တက်တင်တင်တလက်လက်စီစဉ်နေ၏ကြောက်ဆွေကြောက်ဆောင်တို့နဲ့တိုးမိစဉ်တည်တချင်းပမာစင်နေရင်မိတော့ညီတချင်းကိုညီချင်းကိုလည်းပြုမိ၏မြည်ရည်သည်စီးသည်လူစိတ်သည်မျောတတ်သည်မြည်ရည်နှင်ပြန်၍ကျွန်တော်ကခိုင်းလိုင်းမြိုင်ကြိုင်တို့ရှိရာစိတ်ကိုမျောလွင်မိသည်ကိုကိုလည်းထုံနေတူရှိလိမ့်မည်ထင်သည်ထိုစဉ်ကိုကိုကရည်သည်ကြောက်ဆောင်ထန်၌မမရည်ရင်အတိတ်ပင်မရှိသည်အောင်ရည်သည်ကျွန်တော်ကထိုင်လန့်တကြပြင်ကိုကိုကိုမေးမိသည်ကိုကိုဘာရတာလဲကိုကိုကပြန်မဖြေပဲဆက်ရနေသည်ရဲ၍အာရမကျွန်တော်အနီးတွင်ဝင်ထိုင်သည်ကိုကိုဘာရတယ်ဆိုတာကိုကိုလည်းမသိဘူးဒါပေမဲ့လူဘဝကြီးဟာတော်တော်ရဲဖို့ကောင်းနေမောင်ကိုကိုပြောတာမောင်ယုံစမ်းမရဲခြင်းတော့အားလုံးငိုကြမှာပဲဒါပေမဲ့ကိုကိုကမငိုခြင်းဘူးရဲခြင်းနဲ့ဟာတိုက်ရဲခြင်းနဲ့မောင်ကမောင်လည်းရဲခြင်းတာပဲကိုကိုရဲရင်မောင်လည်းရဲမယ်ကိုကိုဒီကျွန်တော်ပခုံးကိုဖက်လိုက်သည်ဒါဖြင့်ကိုကိုနဲ့မောင်ရေကြရအောင်ကဲ1-3ကျွန်တော်တို့ညီကိုနှစ်ယောက်ဒီတော်ဖို့တော်ဖယင်းလှိုက်လိုက်လေလေရေကြသည်အတားစီမရှိရေကြသည်အာရပါရရေကြသည်ကျွန်တော်တို့ညီကိုနှစ်ယောက်ရေတန်းကြောင်းအေယာဝရီမြည်ရစီပင်တန့်သွားသည်ဟုထင်ရ၏ကောင်းငယ်မကျဲတွေပင်မြစ်ပြင်သို့ထိတ်လန့်တကြားခုန်ဆင်းကြသည်ကိုကိုနဲ့ကျွန်တော်ကသာအတော်မတတ်ရေကြသည်ကျွန်တော်ကဘာကြောင့်ရေသည်ကိုမသိကိုကိုကတော့သိလိမ့်မည်ထင်သည်ဒီတို့ဖြစ်စေကျွန်တော်တို့ညီကုန်းအုပ်ကဆက်ရည်ဆက်ရည်ရသည်ကိုကိုပြောတကယ်တော့ပင်မငိုချင်သူတို့အတွက်တလောကလုံးသည်ရဲပွဲဖြစ်နေ၏ရဲပွဲကောင်းနေပါ၏ကျွန်တော်တို့ညီကိုသည်လှိုက်လိုက်လေလေဆက်ရည်နေကြပါသည်